phải rồi vậy ổng ဖျားရှင်မင်းတော်မူတဲ့တရားတော်ကတဏှာဖတ်တဲ့လောင်ဖျားပြထားပြီသားနော်ဒီတဏှာကျင်လဲတဲ့အကြောင်းကြည့်တဲ့အခါမှာတကယ်အမှန်တရားကိုမသိတဲ့အဝိဇ္ဇာတရားထားတယ်နော်ကောင်းပြီအဖျားရှင်က ဆရာမရှိဘဲနဲ့ပထမဦးဆုံးအဝိဇ္ဇာတကူလုံးဝကုန်စင်အောင်တတ်နိုင်ခဲ့တာနော်ဒါအတုမရှိအကုန်လုံးဖောက်မြင်တော့ကြောင့်ဘုန်းတော်အားလုံးအတွက်လမ်းသုံးလမ်းကိုပြခဲ့တာလို့မှတ်ပါဗလန်နဲ့တာဘဘတအာကရဏကုသလသူပတမရာတသိတ္တပြောတာဗနာအေတံဗုဒ္ဓနာသာသနံလို့ပြခဲ့တာနော်ဒါကိုရှင်းစရာများက ရတမ်းများအတွင်းလင်္ကာစီတဲ့အခါမှာမကောင်းမှုရှာအောင်သာသူအားဖြင့်ဓမ္မကောင်းမှုဆိုတဲ့အတိုင်းတာဘုရားတိဖို့လိုအပ်တာမကောင်းမှုဆိုတဲ့အတိုင်းတာနော်ဒါအထူးကိုတိဖို့လိုအပ်တာနော်ဓမ္မကောင်းမှုဆိုတဲ့အတိုင်းတာကဘာလို့ပြောလဲဆိုတော့
这个奥妙就是他的一切嘛，这个奥妙吧嘞，就是他的一切嘛。那龙对嘛，这个米他来变多叫，这什么呢？龙对嘛，这个没牛啦。这个龙嘛，对啊，来没牛啦。你帮你变变好呢，对来来帮我变的呢。你对呀，看到个蛮细的，也细的，有个的流来呗，对对，沙土的呢。并别提多的干嘛，他的阿布达古勒都变就阿得了。阿弥勒阿亨的阿得的个沙土呢？喏，外边那个喏，这个那个变的对的啊，看不老来的喏，这个表示么嘞？你这个表达么嘞？说说个礼仪呗喏，爱他们礼仪的问题的，礼仪的问题的喏，搞明。mà bây giờ chúng ta đã đưa cho đi thì sẽ bị ác khám khỏe đoà là ác khám máu đánh đánh cho đấy nó đó là chắc đánh ngay mà mà là bù đẹp lì bù đẹp đẹp bà đẹp tùy đi đẹp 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 khám hát bù áp đẹp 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 mà bây giờ sẽ dùng là đi á dì dẹp bảo quê đẹp khám hát bù đẹp phát đạo bù đẹp lì của bế khả năng là biểu quả nó ạ chênh đi á nha lọ quê lại sẵn này y làm là bù làm là mình này này là gì liền à bao cái việc gì cũng đạo nó mà Abu Dhabi đạo thì tôi đề là là nên là mà là thế là bây giờ mình đi gặp mặt cả số của bố nó Abu Dhabi là sư cô nhân sĩ bà đấy thế nào thì tôi khoe theo hiện nay theo lại mà em nên là em nên em nên trả vì tôi xin tôi lại tham gia cả một cái khác mà nó sư cô là tôi bảo chị đấy nó rồi tôi cho khang đi được chắc đang ngày mà về lý là gọi Buddha là xây bị chàng nghệ này, học một lát bị là tan bị đó, ai đó là tùy địa, nhận phật đó này, ai nhận được không thì là lý mà nó phù bám lâu lắm, phù bám, này nó, học mi, là tan bị ai bị ra tùy địa, biến bị đó, khăn tung đó là, phải học tâm là khăn, tâm mà được khăn liều xen à, nó, lấy mà được bồ lô Buddha là làm mấy em này, này làm nó, đi xin ăn đi thàm nó. Tôi giới ở hàng ngàn hàng lần như vậy là nó tôi đã mình tôi là bắt đầu nấu bò lên nấu xuống phải là bùng lên đẹp dạo nó mình lấy cái nắp bị là biang lagi, no. Tidak mida, ibu tidak tahu dia. Kalau biang mido, ha, na, bulu lawan itu dia buat biang telar, no. Kalau emak ada dia satu gaya lah, bapa, no. Biang lelak sama bulu pada tu dia, dia biang yang, no, tu biang jo, di belakang mana, bapa. Ini sama, suku bulu itu. So dia jalan fikir, kemudian biang dua lagi lain, no. Ibu tanya tu siapa tahu lah. Ibu tanya tu dia dah, dia biang mana lah. Nampak mana? Biang dia ni lelaki kerja dua, tolong biang kerja biang dua lah. Nampak no? Tapi sih no, dia kini ada jadi no. Lepas lepas ni muda kah dia. So sih ni susah mesti tahu sih no. Dia beli dia apa? Dia beli yang dia pun tuan eh, dalam mana? Dia beli yang dia pun tuan eh. Apa tuh orang aku siang pun beli, aku ni dua beli beli dia cut tuan. Dia jadi no, dia beli apa? Dia pun dia beli tuan eh, dalam mana? Ina, dia ni lelaki mana? Dia beli beli apa? Benda pun no, dia cut tuan eh. Ani ya lewe. Tôi luôn nhận được lời chúa về tòa đấy thì ai lẽ xúc gì tòa đấy là lẽ mà lá bộ họ của xem mình bị lệ để nó như lời chỉ tòa bị lệ để làm bộ lá tại vì nó vì lệ bà ta thì vì nó là đủ hòa giàu nó cá bà ta đã giàu nó
တော့နဲ့ပြန်နေတယ်နော်အဲ့တော့ဒီဝိညာဉ်ပြန်ပေါက်တဲ့နေရာဖြတ်တဲ့ကားပဒါတော့လဲနော်အများပါနဲ့များဒီမှာဒီလိုက်ဒါဇင်ပေါက်တဲ့အသားလုံးတနေရာလေးကိုအိမ်မှန်စရာများဖြတ်ပြီးတော့အီလက်ထရွန်နဲ့မကုတ်ဆိုအောက်မှာချက်တာနော်ချက်တော့သူကအဆ900လောက်ချက်တော့အမြင်ရတယ်တော်တော်ဒီမှာကျတော့အကြီးမြောင်ဘူးလို့ပရိုဂျက်တာပေါ်တော့ပို့ကောင်းတယ်နော်ပကြီးဆွဲလို့မတူနိုင်ဘူးလေအမမူရင်ပုံတိုင်းနော်ဒါဖုန်းတော့အဲမှာအသားလုံးထင်တဲ့နေရာလေးကတော့အတုံးခဲမဟုတ်ဘူးတဲ့တိတ်မဆိုင်မြန်လဲဖះဟုံထောက်ခံနေရတယ်နော်ဒီမှာရှိတယ်မင်းမင်းနဲ့ဆဲလေးတွေကအများကြီးတဖြောက်ဖြောက်နဲ့ပျက်စီးနေတာတဲ့သူဖះပြတဲ့တိုင်းရေမြုပ်တာနော်အမှန်ဒီဝိညာဉ်မှာမိုးပေါက်ကြလို့ရှိရင်အမျိုးတွေထထခုံမနေဘူးလားအဲ့တိုင်းပဲတဲ့မနာတမ်းပျက်စီးနေတာပျက်စီးနှုံးကလည်းအမတန်မြန်တာတိတ်မဆိုင်လေးဘလို့မှမရှိနိုင်ဘူးအဆက်ကတထောင်မုံတဘုံလောက်တော့မှမြန်လို့အာကြီးလည်းပြောတာနော်ဖခင်ကတော့အဲ့ပျက်စီးနှုံးအချိန်ကိုဖခင်ရေပြနိုင်တယ်မြေတော်တစ်ခါမှကလေး9000ကျော်6000ကျားမှရှိတယ်လို့ရေပြသွားတယ်အမှန်မြန်တာနော်အဲ့ဒါမှခုနကပြောတဲ့သွေးလွတ်ကျိုးကဘုံလေးပိတ်လိုက်ပြန်မီးလေးပိတ်လိုက်နော်မီးလေးပိတ်တာသွေးလွတ်ကျိုးကပါလာတဲ့အစီဩဇာတွေကမပြန့်ပြီးတော့အတိတ်တဲ့အစားထိုးသွားတာနားလည်မလားပြပြညိုကပျက်စီးတဲ့ခါမှာထွက်တဲ့အပူလည်းကိုပြန်တဲသွားတာနားလည်မလားနားလည်တယ်နော်ဒါမြင်ဒီမှာလည်းတစ်ခုကြည့်ဖြစ်စရာရှိတယ်ပြောစရာရှိတယ်နော်အဖြစ်နဲ့အပြက်မှာအပြက်ကနေလို့အဖြစ်ကများလာရင်အသားတူလာတာပေါ့ပို့လို့ရှိရင်ရှင်သတိသွားလောင်ထားတယ်တဲ့ဒါပေါ့လေလေးရှင်သတိလောင်ထားတာနော်ဒါတော့ပေါ့အားမယ်အဲ့တော့ဘုန်းတော်တွေမှာနှလုံးသွေးပေါ်မိပြီးတော့စိတ်ကအေးပြင်းမဲ့ကြံနေများကြီးဟာခွေဖောင်းလည်းပါမသွားဘူးလားပါသွားတော့အတိတ်အတည်းဆဲလေးကအတိတ်တယ်နော်အတိတ်တည်းဆဲလေးမှလည်းအဲ့တက်တီနဲ့တကွတိဆောက်ထားတာပေါ့အပြောက်သွားတယ်နော်တကထတ်ထဲတယ်ကျောက်တယ်ထတ်ထဲတော့ဆဲလေးမှအတိတ်တက်တီဂိမ်းမနေဘူးလားဂိမ်းပြီနော်အဲ့မှာဘုန်းကြီးတို့စွန်းမရှိတဲ့အကြောင်းမကောင်းတာဖြစ်ကောင်းတာဖြစ်ဖြစ်အမှန်ပါနော်အချိန်ကြာကြာအချိန်များများတစ်ဆက်တည်းပွားနိုင်ရင်စွားဝင်တယ်ကျမနော်မကောင်းတဲ့ပဲလဲစွာဝင်နေကောင်းတဲ့ပဲလဲစွာဝင်နေအစွန်းနဲ့ဖြစ်နော်ဒီတင်္ဂဝါဒနာပါတဲ့ဥက္ကလာဆိုတာအညာမှာဘုန်းကြီးပြောဦးတယ်နော်အခုဘုန်းတော်ခုအမိုင်းနေလေးလိုက်ကြည့်တော့ရှိသေးတယ်ဒီတရတော်ရွာမှာရှိတာအင်းမှုခရိုင်ပွင့်မြူနေတဲ့တရတော်ရွာမှာဟင်းရဲ့တမန်ဘုမေကြီးတော့သူ့ရဲ့ဒီနိစ္စရဲ့ပုဂ္ဂိုလ်ကြီးအဲ့တမန်တကယ်ရှိတယ်ကြောင်းထပ်ပြောသေးတယ်နော်ဒီအဖိုးပါတဲ့ကလေးကကလေးပါတဲ့ကသူစိတ်ဝင်စားတာငါတက်တာပဲစိတ်ဝင်စားတယ်ငါးရီဖန်ငါးရီတက်ဒါပဲစိတ်ဝင်စားပြီးတော့အချိန်ညောတာထုံလာတာအတက်တယ်ဆိုတဲ့ကိုစဉ်းစားပါတစ်ဖက်သားကိုချစ်တဲ့မေတ္တာတနာတဲ့ပြုနာရှိရင်တက်ရဲပါမလားတက်ရဲပါဘူးအမှန်တန်ကျန်းတတ်တဲ့ကြာတယ်နော်အဲ့လိုတက်ရင်တက်ရင်အဲ့တက်တီတွေကဒီမှာမကိန်းဘူးလားကိန်းပါဘူးအချိန်ညောတာကိန်းတာနော်အဲ့တော့တစ်ဆက်ထဲလို့လာတာတောက်ဆောင်လို့လာတော့တစ်ချက်မှတခြားအရောအကောင်းမဝင်ဘူးအနည်းလေးကြတော့အသက်20လောက်ကြတော့သူကစွားရီပြောင်းလာတယ်။ငါလိုပဲရေတော့ကိုဖောက်မြင်လာတယ်။တတိပြောင်းလာတာနော်။ငါဒီစိတ်ဝင်စားတော့ငါတတ်တီပေါ့။အဲ့မှာစိတ်ရဲ့အချိန်ကိုအချိန်နဲ့မြောက်ရတယ်။စိတ်ရဲ့အချိန်ကိုဗာလဲ။အချိန်နဲ့မြောက်။အလိုင်းဖြစ်တယ်နော်။တံမြအစအသိဆံဆိုရင်ယာနဲ့မြောက်ရတာ။တကောင်ဆိုရင်ယာကနဲ့မြောက်ရတာ။သူသောအကျိုးပေးနော်။ငါဒီတက်ဖြတ်တာနဲ့သူသောအကျိုးပေးနော်။အဲ့မှာစိတ်ဝင်စားပြီးတော့ခါညော့ရတာအမျိုးသားကငါးတက်တီပဲလေ။ဟောပေါ့လား။ခါဒီစိတ်ဝင်စားတော့ငါးရဲ့တက်တီ။အဲ့လေနော်။ငါးလျော်ရက်ဆက်တက်တဲ့တက်တီပါမနေဘူးလား။ဟုတ်ပြီ။အဲ့ဒါကုန်းထည့်မြောက်ရတာ။ဒါလည်းတော့နော်။မြောက်ရဲမြောက်ရဲဖြီးဖြီးနေရ။ခုနစွားရီကုန်းပြောင်းလဲသွားတာပေါ့။အချိန်မှလည်းပြောင်းသွားတာနော်။ကျတော့မျက်လုံးကလည်းဒီသူရအစားထိုးတယ်ဟုတ်လား။ဒါဟောဒီသူရဲ့နှာခေါင်းလည်းဒီသူအဆုတ်တရားဟောတကုံလုံးအစားထိုးတော့ဖိနဲ့တက်တီပြောင်းပြီးတော့မျိုးလုံးနေအိမ်ငားတွေဖောက်မြင်နေတယ်ရေတွေကငားတွေဘာငားတက်တယ်ဆိုတော့အကုန်ဖောက်မြင်လာတယ်တက်တီပြောင်းမလို့ဟုတ်လားမကောင်းတဲ့ပြောင်းမြန်တော့ပြောင်းမြန်စွမ်းတော့ဒီအမှတ်ဆိုရတော့လွကျန်းတဲ့ပုံပေါ်ရာဘလူးထက်အဲလားကျန်းတဲ့တက်တယ်နော်မကောင်းတဲ့တက်တော်မြင်နေတဲ့အားရှိလာတာအညာရေတွေဖောက်မြင်လာတာနော်နောက်တစ်ပြေးပြေးနေရလူအဆုတ်တရားစားရေထဲမှာငားလို့ပဲမမွန်းတော့အကုန်လုံးပြောင်းသွားတာ။ဒ
ရင်းနဲ့အဆုံးလည်းပဲတတိပြောင်းသွားတယ်အကုန်ပြောင်းသွားတာเนาะနောက်ပိုက်တွေပေါက်လို့ရှိရင်ရေထဲမှာ၄၅နိုင်ထိုင်ချုံနဲ့အေးစေးစေးပဲအပေါ့မလားဘောကပြောင်းတာเนาะအဲနောက်သမော့တွေပေါက်လို့ရှိရင်လည်းသူပဲဆင်းသွားရေးကြီးတဲ့ပစ္စည်းတွေသူပဲဖြုတ်ပြီးပြန်ပို့ပြီးလွတ်စေတော့နေရတာအဲနောက်ပဲအိမ်တော်ကြတယ်ဥက္ကလာဘယ်ငါစားရင်လည်းမိမကပြောရင်ရေအေးစေးဆင်းသွားတာပဲလိုက်ပြီးရေထဲမှာရှောက်ကြည့်ကြိုက်တယ်ငါလိုက်ဖမ်းလည်းနဲ့ကြိုက်တာကြိုက်လည်းနဲ့မှလာမှတက်လာတာပဲဒီမှာမုန်းနေလည်းမရှိဘူးเนาะအဲနောက်ပိုင်းကျတော့တတိယဒီနဲ့ကြမ်းတမ်းလာတော့เนาะတကားမပြောရဲကြောင်းပြီးရဲဆင်းသွားတယ်ပြန်မလာတော့လက်ပိတ်တာခေါ်တာပေါ့เนาะဒါပေါ့လေဘွားပြောင်းသွားကြမ်းတမ်းတာပေါ့နဲ့လေเนาะအဲ့ဒါပြီးလို့ရှိရင်သူနေရခံမှာချင်းတည်တယ်ဒါပေါ့မလားနဲ့လေเนาะဒီကနေ့မှသူဘာကုသိုလ်ရှိတာသဘောတော့မမှန်လို့မတတ်ဘူးเนาะကံအမှန်တန်ဆန်းကျင်တယ်မဟုတ်လို့ကောင်းပြီဒါပေမဲ့ဖုန်းပြောကျင်တာကတော့ဒီတွေးတိုင်းကြံတိုင်းမှာဒီဆဲလေးတွေမှာအကုန်လုံးအတက်တည်းလေတက်တည်းပြောင်းမနေဘူးလားနားလည်တယ်เนาะအဲ့ဆဲလေးတွေကတွေးရပါမလားဘူးလားနားလည်တယ်เนาะတွေးရပါရင်တွေးရပါတဲ့တက်တည်းကစိတ်ကိုပြန်မထောက်ပါဘူးလားထောက်ပါတော့စိတ်အမြင်ကအိပ်ပါတဲ့အတိုင်းမြင်တော့လားသူစိတ်ကလည်းငါပြီးငါပဲဒါပဲစိတ်ဝင်စားတာပေါ့။ရဖျားပုံဖော်လို့ရပါမလား။မရဘူး။မပေါ်ဘူး။ငါကတော့ကျက်တူဖော်လို့ရတယ်။ဘာပေါ့လဲ။ဘာလို့အဓိပ္ပာယ်ကဒီခေတ်မှာပြောက်လို့အမှန်ကောင်းပြီနော်။စီစီကိုယ်တွေတိတ်ကိုယ်တွေရှိတယ်။တခြင်းနံကိုထည့်မယ်။ထည့်လာတယ်မှအစားစားမတူဘူးနော်။အရှင်ပြင်းပြင်းနဲ့ဘိုးတွေအများကြီးနဲ့ထည့်ရင်ပူဆွဲတယ်။မိအားနဲ့နဲ့ထည့်လို့ရှိရင်မဆွဲဘူး။ဘာပေါ့လဲ။တဲ့စီမီယာဘိုးရိနေလို့ရှင်အဝင်နေတာပေါ့လေအားများများနဲ့တင်လို့ရှင်အဝင်များတယ်နဲ့လေနော်အရှိန်ပြင်းပုံများတယ်နော်ထဲ့လာတာကတခြင်းကိုကြီးတခြင်းနဲ့ပတ်သက်တာကြီးတခြင်းစားလည်းနေထဲ့လိုက်မယ်တတိပါမသွားဘူးလားဘယ်ရင်ကင်ထားလို့တော့အတန်မြေပါမလားတခြင်းတန်နေဆိုတဲ့သူတဲ့ပုံတွေပေါ်ပါမလားအဲ့စက်ထဲထဲ့ရတယ်နော်ထဲ့တာဆောင်းဟက်စားရှိတယ်လေဟက်ကိုထီတော့မှအတန်ရောယူကပေါ်လာတာဟာမို့လားအဲ့တိုင်မှာနှလုံးသွေးကိုရောက်တော့နှလုံးရောက်တော့မှဒီကစိတ်ကပေါ်လာဟောအဲ့မှာစိတ်ကအာယုံဖွဲ့တာဖွဲ့တော့တီမီဆက်တိုင်းမှာတော့ဟာပေါ့လားတခြင်းတွေကိုများစွာကြည်ထားတယ်တခြင်းတွေနားထောင်ထားတယ်ကြည်လဲကြည်နားလဲနားထောင်ကြည့်ကိမ့်မနေဘူးလားကိမ့်ပါဗျာမိစိမ့်မိပြီးတော့နေကြည့်လိုက်ဒီတစ်ပတ်လည်းတခြင်းဆိုတဲ့အတန်နေတဲ့ပုံတွေပေါ်နေတော့လာတယ်ဘာပါမလားဒီမှာကိန်းသွားတာကိုအဲ့တော့ကျင်းဖန်များတာအကြာကြီးနှလုံးလို့ရှိရင်တွေ့တာအားလုံးလည်းပြောင်းမလာဘူးလားပြောင်းနေရင်မှပါတခြင်းဆိုတတ်တယ်တခြင်းဆိုတဲ့လူရဲ့စိတ်တတ်တယ်တက်တည်တော့အကုန်လုံးကိန်းတာပဲအဲ့လိုဇေယဝါဒနာကအကုန်ကူးဆက်တော့တာတခြင်းဆိုတဲ့ပုံကိုယ်ကြီးဟာဟော့ရန်ရန်ခါဟော့ဟော့ပဲနော်ပြောဟာပါဟာစဟာတာအမောရန်ပြေးမနေဘူးလားအစ်ပေါ်တို့နေတဲ့နေရာရဲ့ခဏတို့ပြောကြကောင်းတဲ့နေရာကြီးဟော shopping နေဟိုတယ်တွေလျှောက်သွားတာများတယ်မလားအဲ့ဒီကျုပ်ရှင်နေရာတွေသွားရတာတော့အကုန်လုံးတော့တက်တည်မကင်းဘူးလားကင်းပါဘူးခင်ဗျာအဲ့ဒါကိုကြိုက်တဲ့တက်ကိုမကင်းဘူးလားကင်းပါဘူးခင်ဗျာ shopping သွားရင်ဒီကဒါပြောတယ်အဆင်ပြေတာဟုတ်ပါမလားခန္ဓာနာဟိုတယ်နေရာကြီးသွားရင်ဒါပြောတယ်အဆင်ပြေနေတာဟုတ်ပါမလားအဲ့ဒါနော်အဲ့အဲ့ဒီအချိန်မှာဖះရှိကူကဖះဘုံဖော်ပါဆိုဘလို့မှဖော်လို့မရဘူးဖះရှိကူဆိုဘလို့မှရုပ်ကလှည့်လို့မရဘူးဟောပါလားအတင်းလှည့်ကလို့ရှိရင်ပူနေတယ်ဟောလမ်းရမတည်ဘူးလေအဖះရှိထိုင်ခိုင်းလိုက်ပြီဆိုရင်အဲ့ဘုံကဘလို့မှမရတော့ဘူးမအီမလဲဖြစ်တော့တာပဲဖះအာုံနဲ့နာအရှင်ဆိုတဲ့ပုဂ္ဂိုလ်ရဲ့အာုံနဲ့ကဲတချင်းတူလားတူပါဘူးအဲ့မှာအချိန်နေမကောင်းတော့တာပဲလက်မှာအဲ့ချိန်မှာနိထာမှာပြတ်သားအောင်ညိုနေတဲ့ဒီအဖွဲ့စည်းပုံတည်ထားပါမှာတိုက်တကူကဒီတက်တိပြောင်းတယ်လို့ဖွဲ့စည်းတဲ့ပုံစံနဲ့နမိလေဖွဲ့စည်းပုံစံခေါ်ဘွားပုံရေးခေါ်တယ်နော်ပြောင်းတော့လာဒါအကျော်လေးကတင်းပြီးတော့ဟာဆိုနေတဲ့အချိန်မှာရှေ့ကိုပေါ့ဆန္ဒဆောတာပါတယ်နော်အယုံကန့်ကြီးတာပါတော့ဟာရမေးလက်တင်းပြီးရှေ့ထွက်နေတယ်ဒါပကောလည်းမြင်တယ်လာတယ်မတိမတိုင်ညက်နေတူလာတာဘယ်လိုလဲနဲ့တူလာနော်နဲ့တူလာတာဘာပေါ်လာဘဝညံ့လာတာ
အဲ့အဲ့ဒီလိုဖြစ်တာမို့လို့ဖခင်ကမကောင်းဘူးလို့တတ်မှတ်လိုက်တာအစုံသက်ဖြစ်မသွားဘူးလားဖြစ်တာတကူကြမလာဘူးလားတကယ်ဖြစ်နေလို့ဖခင်ဟောတာကွမမြင်ရဘူးနော်ဒိတ်တယ်ကတကယ်ပြောင်းတာအမှန်အဲ့တော့တိတ်မဲ့ပညာဆိုတာဆန်းရတဲ့ဖြစ်စကားဒီတဘာတရားတွေကအမှန်ကိုဖော်ထုတ်တာဖခင်လည်းတစ္ဆာဆိုတာတဘာတရားအမှန်ကိုဖခင်ဟောတာကြောင့်လိုင်းတူနေတယ်ဟုတ်လားတော်တော်ဖခင်ရှိသိပ္ပံတော့တိတ်မဲ့ပညာထုံကားလေးတွေဖခင်ကိုထောက်ခံလေးတွေဖြစ်နေတယ်နားလည်ပြီနော်ဒီနေရာမှာဘုရားကြောက်စရာကောင်းတာကတစ်ချက်ကလေးတွေးလိုက်တာလေးကစိတ်ပြန်ပြီးတော့ဒိတ်တို့ပြောင်းသွားတာနားလည်မလားအဲ့ချိန်မှာတတ္တိအကုန်လုံးကဆဲရဆောက်အကုန်လုံးအစ်စ်ပြောင်းမသွားဘူးလားအညံ့တတိကိမ့်မသွားဘူးလားအဲ့ဒါကိုရေရှည်တောက်လျှောက်ထည့်မယ်ဆိုရင်တော့ပို့ပို့ဆိုးသွားမှာပေါ့နားလည်မလားအဲ့ဒါရက်လိုက်ပြီးတော့တခါကောင်းတာပြန်ထည့်မယ်နော်ထည့်မှပြန်လဲကောင်းတဲ့တက်တာဖြစ်နေပြောင်းမလာဘူးလားဟုတ်ပြီအတကယ်ရှိနေတာနားလည်မလားကဲဖះရှိခုမယ်ရှိခွေးနဲ့ပေးရှိခွေးရှိခွေးနဲ့ဖះကိုပုံပေါ်လာရှိခွေးသွေးတစ်ပတ်လဲတစ်ပတ်လဲတာကိုတစ်ပတ်လဲသွားတယ်ပေးရှိခိုးတယ်တော့အခန့်တက်နေတော့အတင်းတွန်းထည့်မယ်ဟောရွတ်မယ်ရွတ်ရွင်းနဲ့တုံတုံစိတ်ဝင်စားလာစိတ်ပါလာတယ်ဖះပုံလေးပေါ်လာတယ်တစ်ပြေးပြေးနဲ့တစ်ပတ်နှစ်ပတ်လဲလာရင်အဲ့ဒီမှာအတင်းပြောင်းမလာဘူးလားမဟုတ်ဘူးနော်တစ်ပြေးပြေးနဲ့ရွတ်ရဖះစိတ်ဓာတ်သဘောကျလာတယ်ကျဉ်တ်လာတယ်ဒါဆိုရင်သွေးတက်တည်းတစ်ပြေးပြောင်းမလာဘူးလားအရှင်ဖြစ်နေတာကိုအဲ့တော့အချင်းကြာကြာလေးဇုတ်ပေလို့ရင်းလို့ရင်းနဲ့ပြောပြီးလာလို့ရှိရင်ကောင်းတဲ့တည်းပြည့်မလာဘူးလားဖရားတဲ့ပြည့်လာတယ်တန်မြန်အဆန်ကတကိုးကြီးလာပြန်တယ်အရှင်ဖြစ်နေတယ်ဒါပေါ်လဲဒါမှမဟုတ်ကိုယ့်ကိုယ်ကိုပြင်တဲ့နေရာမှာရှင်းတော့ဒါလေးကိုအထက်ထဲဝင်တော့ဗုဒ္ဓဆိုင်မှာအပြည့်ပါပါလာတာမဟုတ်လို့ရှင်းစရာတစ်ခါကြီးဆုံးမှာတယ်ဒါတရားကျင့်ဖို့အတွက်နော်ဒီအစုံအစံမကောင်းတဲ့တတိယကောင်းတဲ့တတိယပြောင်းတဲ့နေရာမှာငါနဲ့မရဘူးနော်သဘောတည်တော့ကြောင်းတဲ့ဖခင်ကကောင်းတယ်ဆိုအလုပ်ကိုတဲ့ဘလောက်မကြိုက်မကြိုက်မကြိုက်ဘူးဆိုချမ်းမဟုတ်ဘူးကိုထုံထားတာကအပြောပါးတွေထုံထားတယ်အစုံလည်းမထုံထားတယ်အစံလန်းဆိုရင်လုံးဝမကြိုက်စိတ်မပါဘူးဟုတ်ပေါ့လားဖခင်ရဲ့ထဲမှာဆိုရင်စိတ်ကိုမပါဘူးတရားနာမစင်စိတ်ကအယူကောညှို့လို့ကိုမရဘူးလိမ့်မပတဲ့တာအောင်အဲ့ဒါဘလမကြိုက်မကြိုက်တဲ့ပေးတာလို့ပါတဲ့ဘာလို့ပေးတာလွင်လွင်နဲ့ပေးထိုင်ပေးရွတ်ရွင်ရွင်ယူနေပြေးနေတွေးတစ်ပတ်လေးနှစ်ပတ်လေးနေရပထမတော့ရောတော့ပေါ့နော်မကောင်းတဲ့တန်းနဲ့ကောင်းတဲ့ရောတမရယ်ဘူတော့ပူသေးတယ်နော်ပူနေမှာပဲပူသေးပေးလို့လို့တစ်ပတ်တစ်ပတ်လေးမလာဘူးလားအဲ့ဒီဖြေးပြောင်းမလာတော့ပေးလေးပြီးတော့ကောင်းတဲ့တန်းနေရာယူသွားတာပြေးကြတော့ကြိုက်လာတာပဲ။ဒါမို့လား။ဒါမို့လို့ဘလောက်မကြိုက်မကြိုက်ပေးတာလို့ပါလို့ဆုံးမှာတယ်။နားလည်မလား။ဒီစကားပေါ့တော်မှုတော့အရေးကြီးတယ်နော်။ဒီမှာပြောမယ်ကဲနော်။အိမ်မှာစိတ်မရှိကံမရှိဘယံဗလာမိပါလဲပဲ။စကားနားမထောင်။ဘာလို့ဆိုလဲပဲ။တိုင်းချင်းခိုက်ပြီးပုံထွက်ခဲ့။စဉ်းစားနော်။ဘယံဗလာနေတဲ့ကလေးတွေကဲမိပါလဲပဲဘလို့မှထိမ့်မြဲကလေးတွေစစ်ထဲဝင်သွားတယ်။စတဲ့ညပြန်လို့ရှိရင်အပိုးကျိုးမလာဘူးလားဒါဖြစ်လို့လဲစမ်းသာဘာလဲဘောဘောတဲ့ဒီလေးဝင်သွားမှတည်တာနော်စစ်တမ်းမှာတင်းနှမ်းပေးတာကြီးတော့ဟိုမှာဟီရိုတပ်ပါအဆက်ကြောက်ခေါ်တယ်နော်အဲ့ရဘယ်ချိန်ထလို့စဉ်းစားတာမထဘူးဆိုလို့ရှိရင်ဂျွန်းတို့ခိုင်းတာပဲဂျွန်းတို့တန်ပြီးဆိုတော့အရန်ကြောက်တော့အဲ့ကြောက်စိတ်ဝင်နေတယ်ပဲမင်းနဲ့ဆိုရင်ဟိုကတောင်းဆိုအတန်ကြတဲ့ဒီမှာထားပြီးနေပြီအဲ့ကစောင်းကျက်နဲ့ခေါက်ပြီးချင်းမှတက်ဖက်ကဘလို့ထားချနာဘလို့ခေါက်တရားမှားလာတာအဲပုံစံပြက်လို့ရှိရင်တကဒံပြီးကျွန်းထိုးရပြန်ပြီဒံပြီးဆိုကြောက်တာပါတာဦးဟုတ်ပေါ့လားကြောက်တာပါတော့ကကျတော့ကျွန်တော်ခေါက်တာဆာအသားကျလာတယ်စောင်းကဆာအသားကျလာတယ်ခင်းတာဆာအသားကျတယ်ဟိုကတန်းစီကြီးတယ်လက်ရရှိရနေတူရင်ဒံပြီးပြန်ရင်ဆိုတော့ကြောက်မနေဘူးလားကြောက်တော့ဒီပုံစံကြောက်အောင်လို့ရင်ဒီနေ့ကျဲကျဲမကျဲပေးလို့နေရတာဟုတ်ပါလားကျတော့တဖြည်းဖြည်းနဲ့တတိကိမ့်မလားဟုတ်လားဟုတ်တယ်စစသည်အသားကြပါတာပဲတန်းချန်တာဘယ်ညာဘယ်ညာမှာလားစစသားဟုတ်မသိရင်လမ်းစာအစလှမ်းနေကြတယ်ဘယ်အစတာကြီးပဲညာမစားဘူးကျတော့ဒီမှာထုံးကိုထုံးသွားတာ
นั่นแหละนั่นแหละไปเลยเนาะแล้วนี่ก็ช่องหลังสิแกตาจำมาเอาละปกติจำมาละเนาะนั่นแหละเนาะถ้าชุดนี้เนี่ยสิเสร็จแต่เดียวเท่านั้นสีทองสีหนาไปไม่หนากันไหนจึงเลยปลาละไปทำหมดแล้วนั่นแหละเนาะไอ้ก้าวไหนไปไหนก้าวหน้าเนาะนั่นแหละเปลี่ยนหน้าบางอาเทวนาปิสิโยสละเปลี่ยนหน้าอาเทวนาปิสิโยเนาะအဲ့တော့မှတ်တာကောင်းတဲ့အလုပ်ကိုလည်းပဲအချိန်ကြာကြာအချိန်များများဒါအောင်ကြောင့်စဉ်းစားပြပွားများရရတယ်။ပွားများတဲ့အခါမှာတတ္တိကုံပြောင်းပြီးဝါသနာဖြစ်လာပြီးပွားရတယ်။ပွားလို့ရန်နှုံးပြည့်သွားလို့ဆိုရင်ကဲသူ့တတ္တိမိတဲ့စိတ်ကလည်းပဲအကောင်းကြီးဖြစ်မလာဘူးလား။အတရားကျင်နေပဲလေ။တရားထုံနေပဲ။ဖတ်ပါမလား။နားလည်တယ်နော်။ဒါမြင်အာရောစပ်ဖိုင်းတို့ယေရှုကြောင့်တည်ရတာเนาะ။ဒါမျိုးရှင်ဇနက်ကာယဝန္ဒဆရာတော်ဖိုင်းတို့ယေရှုရှေ့ဆရာများယေရှုပါပဲเนาะအများကြီးပါပဲเนาะ။တိုက်တာတွေးနေကြနိုင်နေတဲ့တွေးပြီးကြံပြီးမှပြီးဆုံးနေဆိုရင်မလို့စိတ်မီတဲ့အသွေးပြီးတော့မှအသားချင်းလိုက်တိုင်အောင်တဲ့အချိုးကျတတ္တိကိန်းနေတဲ့။ဒါဘုရားဟောတိုင်ဆုံးမှညာတာ။အဲ့တတ္တိကမှတရားခေါ်တာပဲ။ဘုဒ္ဓံကဆောင်းတာမလား။ဟဲ့လေเนาะ။အဲ့ဒီမှာဘုန်းတို့ကျင့်တဲ့ပုဂ္ဂိုလ်တွေကအနည်းငယ်ပါရှိတယ်ဆိုရင်တစ်ခုတစ်ခုကောင်းတာကိုကြားရဆင်းဆင်းမပြတ်မပွားကြတော့ဟာစွာဝင်မလာဘူးဟောပေါ့လားပြတ်မှန်နော်ပြန်ပြန်ဖြစ်ဖြစ်ပြတာများတယ်မဖျားရှိခိုးတယ်ပိဋိဖြည့်ပြီးတော့ပုံမှန်ရှိခိုးတယ်ဒါပေမဲ့ထသွားပြီဆိုရင်ထင်ရလျှောက်တွေးတခြင်းနှာထောင်ခွေနေနှာထောင်ဆိုတော့ပြတ်မသွားဘူးလားအားမပြတ်လာဘူးသာပြမလာဘူးเนาะတခါပြန်ဖျားရှင်ဖို့လိုက်ဘက်ကမကောင်းတဲ့ပြန်လို့ရှိရင်ပြန်ဒီတိုင်းတည်းဖြစ်မနေဘူးလားအဲ့ဒါစားမတဲ့တလို့တကူလည်းတက်မလာတော့ဟာစီးပွားလည်းတက်မလာဒီတိုင်းမရှိမရှားနဲ့ပဲတည်သွားကြတာဟုတ်ပါမလားအောင်မြင်တဲ့ဆရာသမီးတွေကြည့်လိုက်မဝေဘူးဆရာဖျားပဲပြောအောင်เนาะအဲ့ဆရာဖျားကြီးကတကယ်ကိုဒီသဘောတွေတည်သွားကြောက်တခါရှုမှတ်တယ်ရှုမှတ်တယ်ဟိပြီးဟောင်းလဲကြည်တယ်ကြွတယ်လည်းမလာဘူးပြီးဟောင်းလဲကြွတယ်လည်းမလာဘူးရှုမှတ်တယ်ကဒီသူကစိတ်ပြီးတော့ဆဲလေးတွေမှာအကောင်းတတ္တိဝင်သွားတာလူကမကောင်းတဲ့တတ္တိကနေရာကျင်းမသွားဘူးလားကျင်းသွားတာအဲ့တော့စဉ်းစားပြန်မနာတာပွားများတာရှားမကူအောင်ပွားတာဆရာဖေးရဆုံးမတယ်မှာဒဇတ်ရအောင်လုပ်ကြည့်ပါတဲ့ဒဇတ်ရအောင်လုပ်ကြည့်ပါဒဇတ်ဆရာဘာပြောလဲဆိုတော့ဒီနေ့ညအောင်ပါဖြင့်အခု7နိုင်ရပါတော့အခွန်နိုင်တာလားဆာမယ်ပေါ့ခွန်နိုင်တာလားခွန်နိုင်ခွဲရဆာလို့ရှိရင်နောက်နေ့ညခွန်နိုင်ခွဲထိမပြတ်မလပ်ပွားရှားမခုစင်းနဲ့တိတာပါလိမ့်မယ်လို့အမတ်ခံထားတယ်ဒဇတ်ပြောင်းလုပ်ဘူးလားဟုတ်ပါတယ်ယုံပါတယ်ယုံပါတယ်ဟုတ်ယုံပါတယ်ပဋ္ဌာန်းတောင်မှနမတအတန်မစဲမနန္ဒယုဒ္ဓတရားဆက်တဲ့ရွေ့ရင်တောင်မှပဲနော်တော်တော်အချင်းနေကောင်းတာဟောပေါ့လားနည်းနည်းနော်အဲဈာမခုပဲနဲ့တစ်ဆက်ထဲသွားရင်တောင်မှတော်တော်ထုံသွားရင်တမ္မူကြီးလာပြီဟောပေါ့လားတင်ဖို့တော့လောမယ့်အလုကတောင်ဖရာအမိရှိတာမိဖို့ယောက်ျားကဲ့သို့ဆိုတာဒါကိုပြောနေတာနည်းလဲမလားပုံမှန်ဒီလိုမျိုးတွေဝူးဆိုင်ပြီးတော့မပြတ်တော့ပွားများအချိန်များများလေးပိုင်းနဲ့တရားကနေတုံးရဆိုရင်မဲ့တတ္တိကအကုန်ပြောင်းပြီးတော့ဗုဒ္ဓတဲ့အပြည့်ကိန်းသွားလိမ့်မယ်။ကိန်းသွားရင်တိတ်တတ္တိကြောင့်အတိတ်တွေပေါ်တဲ့စိတ်ကလည်းပဲအမြင်ရှင်းရှင်းမလာဘူးလား။ဒါမှမဟုတ်မဆောင်စည်းဘူး။ပိုင်းနဲ့ပြောင်းပြန်ဆက်ရင်မဲ့အစိတ်နဲ့တူတဲ့အခါထက်ထဲ။တခြင်းနာထောင်လိုက်ဘလုံးမဲ့ခနာကြီးလိုက်။ဒီဇာမောစရာပြောလိုက်ဆိုရင်ပြတ်မသွားဘူးလား။ဘယ်တော့ပြီးမှာတော့แกดิเนี่ยไม่ก้าวในตริบรอกกုံมาเลยเซนซานานเลยนะนานเลยเนาะเออพ่อยิงตัวดีหาตัวปอกได้คาจังแล้วอ่ะเฉยๆตา2เมียวนี่ล่ะนั่นแหละมั้ยล่ะทําไมรู้ว่าไม่เป็นมุเนาะไอ้ตัวเดียวไม่ตีได้อวิชชาเว้ยตัวเดียวอมันไม่ตีได้แหละอวิชชาทุกข์เออพ่อยะเปลี่ยนด้วยอ่ะอสตอนก็ปู่กูตัวปิดติมีได้หมดဖရဘပုဂ္ဂိုလ်မှာပြည့်မတည်ဘူးเนาะတဝါကြကြယထာဘုရားဟုတ်တိုင်းမှန်စွာမတိတဲ့အဝိဇ္ဇာကြောင့်တကယ်မတိတော့ကကိုယ့်ကိုတံမိုးကြရသွားတာမတိတော့မကြောက်ဘူးလေ
มาเจ้าดอกเจ้ามาละเจ้ามาเจ้ามาละแม่เสด็จได้พิจารณากรณีนี้ไอ้มาเป็นยามบารสีงามมีฉันนองเล่มข้อสองเล่มข้อพิจารณากรณีอ่ะโคจ้าดอกจะคะแนนดูแลเนี่ยเช่นเดียวกันมาสีงามสีนี้วิฉันนองเสด็จจะนักข่าวได้ไปสองจะนักข่าวทัดแต่ยาชีมันเหนียวละทำไมเราเลยสอนเจ้าหลูเลยมาเจ้าเพื่อนนั่นลูกบ้านมาละกูเลยไปเจ้าเสียเลยไอ้เช่าเจ้าเสียเลยนั่นแหละมาละทำไมมาเช่าเดียข้ามาเจ้าเดียเนาะไอ้ประมาณหลูเลยที่มาตัดยิ่งยันตัวไอ้ตอนนั้นมาชีร้อมไหมข้าน่าจะขาพิจารณาสวยไหมเพี้ยเต็มไหมพอบอกละข้าน่ากูยิ่งใหญ่นะเลยพิจารณาเพี้ยไปเนาะนั่นแหละมาละดาวเสียจอดนั่นเองแต่แกเจ้าสิพี่นั่นแหละส่วนใหญ่มาพี่มาละอาทุเดตบริยากูมาพี่มาแล้วละบริยาไม่ใช่หรอกอันว่าก็เสียแล้วไม่เสียจอดแล้วไม่เสียหรือพี่ว่ามาไหมรู้จักมาละมันนานเนาะเสียแล้วไม่เสียจอดแล้วไม่เสียฉะนั้นเลยแต่แกเราดีกว่าลุงยาไม่เสียโอ้ลูกพี่นี่ทำละพี่ก็เต็มไม่จับวิชาปุโปรติอันนี้เนี่ยแกพิจารณาเก่งเสียเพราะจะเก่งหน่อยสิบาทมาละแต่เมื่อเต็มไม่จับอะไรไม่เนี่ยเต็มมาเลยไม่เนี่ยเราบอกนะไม่หรอกฉันน่าจะเช่าจากสิบาทมาละชิวเลยนี่จริงเลยเนาะแต่ที่มาพายกว่าเรื่องสุดว่าจริงเพียงมีอะไรมาบ้างหรอเต็มมาเลยไม่แต่เดียวเลยไม่ดัดดีมาไม่ใช่เปล่าเก่งมาทำไปทำบอกแล้วเราจริงจริงทำไปก็ยังในชีวิตเราอุณาติวป่วยอะไรเช่นกันเนาะป่วยเรามาดิฉันดัดดีพี่มาเราแล้วพี่ตัวเองดิฉันก็ไม่ได้จะไม่ใช่หรอกทำบอกแล้วดิฉันแม่เนาะดิฉันแม่เนาะพี่ดิฉันเดินไล่ทำไปก็พี่มีเรื่องเพื่อนเล่าของสิ่งการพิจารณาอยู่บ้านเราจะใช้รถเทปีมาลดดอกทำบอกแล้วก็ลุ่มมันนะนะบอลเส้นเส้นแบบบอลยานุปีตัวเองไอ้สิ่งแต่ตอนนั้นแทบเป็นแทบเบาออกมาละไอ้อะไรกิจสัตว์ปีเราขอลาไปเลยเขาบอกแล้วนั่นแหละเนาะย่อเยอะแยะไม่ยาวเนาะมันตอนนั้นก็เลยแทงเลยปีลูกปีเราตุยาชอบปีสกายเปล่าเลยส่วนยังคนมาดองละแต่บอลสามคนเนี่ยอายุและเอาเปลี่ยนช่วยใจเลยเอาช่วยจะทำยาได้ในเวชีแต่บาปมาละคนจะมาพูดอยู่ที่ว่าตัวคนเราเรื่องได้เราพูดเองคนเราเสด็จมีชีวิตกูรอเย่เลยเดี๋ยวมันเล่าสวยเนี่ยลีดีกันนะเนี่ยยูซันเนค่ะจูเนี่ยสวยอะไรเร็วจูเนี่ยตรงเดียวเนาะสวยอะไรแต่อายสวยสวยไปต่อมาคงได้ใส่วิธีท่าแหละสวยอะไรเนาะแต่ในคงสวยมาเนี่ยเนี่ยแต่ว่าเราถ้าเรียนกูรอเนี่ยก็การมันมีหรือมีป่าว่าอะไรเนี่ยตรงนี้ไงจะเปลี่ยนสวยอะไรเช่นว่าอะไรอะไรจีบมาตัวพ่อจ้าอ่ะส่งเนี่ยสั่งเนี่ยพันธะบาลเนี่ยอารมณ์อะไรเช่นนั้นบ้างอสงสารรวยมันเองล่ะถ้าตอนนี้เราทุ่งนาละกำบุกงาบาลีเส้นบีร์อันดันอันนั้นอายาละอันดุจีเนาะมันว่าปงพอบีร์นี่ได้เสียบีร์เสียเป็นเนี่ยจะทาราชิงยามันเองล่ะแล้วเดี๋ยวป่ามาเล่าล่ะเช่นมาเนี่ยกำบุกเอาบีร์บาลีมาบาลุพยามาได้ด่าสิดีปงเสียจาระมาชีเดตุยเรามาลาตันที่มันมีอุศิชาท่านบอกนะตอนนี้อภิสัตถ์ทำมาลาบิวัตตอนนี้มีได้สุดแล้วมันได้ยังไงหรือเปล่าท่านบอกนะโอ้เลยตรีทานเนาะมันได้ว่ามีด้วยเสียสละมันอภิสัตถ์จะได้มาดิที่ตอนนั้นจะได้มาตอนนี้มีได้สุดแล้วตัวร้อนยังหรือเปล่าถ้ามองเอาในวิปัสสนาหรือจีนนี่ได้เสียสละมาพิมาบ่ไอ้อารมณ์ตัดดีอันนี้ดีปามาลาอุล่ะปาเลยเนาะปาลุชิงแกไอ้ปู่ลาเรียเส้นดีดีเส้นนั้นดีดีอันนั้นมวยลาเรียจะก่อนหน้าดีที่ไหนเส้นพี่เนี่ยปามาตัวละหัวจีบินจีจีจ้าบินจ้าจีมีนี่มีนี่สาบินสาบินพี่มาเราละอาส่งเส้นพี่หนาบ่ทำบ่อยละอาจจะเดินนั้นพี่จะมาลงเนา
ตินเนปิญญาดูล่ะบ่รู้บ่รู้อีบ่าวตินเนปิญญาบ่รู้ถ้าบ่ล่ะทะชินะธรรมบ่ตินเนปิญญาดูล่ะบ่รู้ใจปิงใจเฮาเนาะนั่นแหละยาล่ะเออไอ้อศีหงนี่อ่ะอสงฎัตติขอเลยนั่นแหละมะล่ะเอออสันฎัตก็ตะคาแม่ไม่ปวกูล่ะဖြစ်နေတယ်ถ้าบ่ตะเนาะอะแล้วมาพระยะอสงมาอูอยู่ပြီးတော့อ๋อดาลิอ่ะစိတ်ဝင်စားစရာလေးဟုတ်ပါလားလို့ကုသိုလ်စိတ်ခေါ်တယ်เนาะအော်ဟုတ်ပါလားကောင်းလိုက်တာလေးလို့မြင်လိုက်တယ်တော့ဝင်မသွားဘူးလားအဲ့တော့တခါမှကလေးသိန်းကျော်တယ်နော်ဖះချစ်တယ်လေးကတမ်းများအဆက်နဲ့မြောက်လာတာအများကြီးဝင်သွားတယ်အဲ့တတ္တိကလည်းပါသွားတယ်ဒါလည်းမလားတကယ်မှန်နော်ဖះကတဲ့ကုသိုလ်ပြင်ကောင်းပါပဲဆိုတဲ့ကုသိုလ်စိတ်တစ်ချက်ကလေးပေါ်ရင်တောင်ဖះကတာကုခေါ်ပြီတဲ့အဲ့တတ္တိလေးပါသွားရင်သူကတွေ့နေနေရာကြည်ကြည်လာမှမို့လို့သဘောလားအဲ့တတ္တိကဒီမှာကောင်းတဲ့တက်တီတော်တော်များများတို့ဖြည့်စည်းနိုင်တယ်ကုသိုလ်အားပူကြီးတယ်နော်နားလည်လားတရားမှန်နော်ကုသိုလ်နဲ့အကုသိုလ်ကုသိုလ်အားပူဆွမ်းများတယ်နားလည်ကြလားဘာနဲ့တူလဲဆိုလို့ရှိရင်တဲ့ဆရာဘိတ်ရဲ့အမြင့်ရှိတာကတို့များကလူ့ဘာရောက်တာတဲ့ဘာနဲ့တူလဲဆိုရင်ဒါဒေလီဆရာဘိတ်ဆုံးမှာလားနော်ခွေးတွေများစွာဝိုင်းလိုက်တော့ရှင်လေးရဲ့ပြင်းနဲ့ကွင်းလယ်ကောင်ကတစ်ပြေမောရောက်နေသလိုပဲတဲ့တရားကုစရာပင်လည်းမရှိဘူးတဲ့အတက်ပင်ဟာကုသနဲ့တူတယ်တဲ့ခွေးတွေကအကုသနဲ့တူတယ်အကုသခွေးတွေအများကြီးရှိတာဟုတ်ပါလားကုသအတက်ပင်တွေပင်ဟာကိုယ်ကဲထားတာတဲ့အချက်ဥပမာပြပြန်တယ်နော်ဆရာကြီးပြတာမှတ်ထားရတာလေကြီးကကုသနဲ့တူတယ်တဲ့ကြောက်ခဲတွေရေထဲမြူတာအကုသနဲ့တူတယ်လေတွေစီးကကြောက်ခဲများစွာကိုထမ်းမထားဘူးလားထမ်းထားနိုင်တယ်ကုသအားကြီးတယ်။ဟုတ်ပါတယ်နော်။တော်တော့ကြက်ခဲတွေအများကြီးထက်။စဉ်းစားနော်။ထဲတုန်းကတော့လေယာမသိတာဘူးနော်။တော့မြားလုံးလုံးကလက်တလုံးတော့အလိုကျမှာပဲ။ဟဲ့မြုပ်တော်မင်းမြုပ်တော်မင်းစဉ်းစားနော်။တိထားသီးစားဆိုတော့အဲ့မှာတလုံးလေးထည့်လိုက်တဲ့မြုပ်မသွားနိုင်ဘူးလား။မသွားနိုင်ပါဘူး။ဟုတ်ပါတယ်နော်။အဲ့လိုပဲအကုသတ္တိတွေများများလာတော့ဒုက္ခကြကြလာတော့ဟာ။ကုသကထမ်းတာတော့ထမ်းထားတာပဲနော်။နေနေဒီမြုပ်ရမယ်ကြရင်လှုပ်ရှားလဲဆိုတာဘုံဝေရရောက်လာတယ်ရောကလာပြင်းလာတယ်ပြင်းတော့မှတောက်တာဆာတာပြောတာပါတာရက်ပြီးအဲပရိစိတ်တော့မယ်လို့စိတ်တယ်သူတနေကုန်ပရိစိတ်တော့လဲအကုသိုလ်စိတ်ကရှားကိုမလာနိုင်ဘူးလားအဲ့ရချင်းတော်တတ်မိတဲ့အကုသိုလ်တော်မှခဲတလုံးဝင်တယ်လို့ပဲအဲ့ရမြုပ်ကိုရောသဘောလားအဲ့ရပြောကြတယ်အိုးတောက်တုံးဆာတာဘာဖြစ်ဘူးပရိစိတ်ကမှဖြစ်ရကောင်းလားပြောကြတယ်နော်အကျိုးပေးသဘောမပေါက်တာလေအဲ့ဒါကြရလားဘယ်မှာလဲတော့ဘာဖြစ်ဘူးကောင်းနေမှဖြစ်ရကောင်းလားဆိုတော့ကုသိုလ်အပြစ်တင်နေမဟုတ်ဘူးကိုလူထတာလက်လွန်နေပြီမြုပ်ခဏကြီးမှလာလို့တာ哦သဘောရလားနားလည်တယ်နော်ဒီလိုသဘောပေါက်ရမယ်ဒါမြင်ပြောလို့ရင်ကတော့အသွေးသားမှာကုသိုလ်တတ္တိနဲ့ပါလဲအောက်သောတတ္တိမကင်းဘူးလားကင်းတယ်နော်နေရယူတော့ခက်ခတ်ရတယ်သဘောမလားနဲ့လေနော်အဲ့တော့တွေးတိုင်းကြံနေဘာတွေးတွေးတို့စိတ်ကြီးပြတ်ထွက်သွားတာကိန်းတော်တာပဲတောင်းဖရာကကုသိုလ်ဟိအကုသိုလ်ဟိဒီကိုပြတဲ့နေရာမှာပဋ္ဌာန်းမှာတစ်ပင်ဒေသမြေကဲ့သို့သောတရားလို့ပြရတာနဲ့လေမလားတို့တွေးလိုက်တာနဲ့ဒေသမြေကအေးတဲ့တဏ္ဍရေစုပ်ရင်တပင်လုံးစိတ်ကြီးကပြတ်ပြီးတော့လမ်းလမ်းမလာဘူးလားမူလရေစုပ်လို့ရှိရင်ဒီလိုစိတ်ပြီးတော့၆တွေမသွားဘူးလားအဲ့တိုင်ဖြစ်နေပါလေဘုရားပြောတာဘုရားဒီဆဲရည်ကြောင့်ဘုရားအကုန်မြင်ပြီးသားမလို့နော်ဘုရားအလွယ်ကူဆုံးဥပမာဘုရားပေးခဲ့တာအဲ့တော့ဘုန်းကြီးတို့ကနားမလဲခဲ့တာတကယ်တိတဲ့ဆရာဘုရားဆုံးမလာဘုရားကောင်းတဲ့ဆရာလူကွာဘလောက်မကြိုက်မကြိုက်ပေးလာလို့ရမယ်နားလည်ပြီနော်အဲ့တော့တရားကျင့်တဲ့ပုဂ္ဂိုလ်များအတွေ့ဘုရားအတ္တိရတခါလမ်းသုံးလမ်းပြပြီးတဲ့အပြင်ကိုတဲ့အော်လာပြတဲ့အခါမှာအရေးယူစကားရှိရထားရတယ်။တဆုမကဘူးနော်။ဖရားပြီးတော့အော်လာပါတိမောင်မှာကာထာ၃ခုရှိတယ်နော်။အလဲကာထာကိုဆရာတော်ဘိတ်ကထုတ်ပြီးတော့မကားမှုရှောင်းအမှုစာဒီအောင်စုထုတ်တယ်။ဆုံးမခဲ့တာနော်။မကားမှုကတော့ဒိတ်တကူညံ့တယ်ညံ့။တကူကြတယ်ကြတတိတယ်ညံ့တယ်ညံ့တာအချိန်တိုင်းတွင်းနေဘဝပြောင်းတယ်နော်။ဒါမကားမှုလို့နားလည်ရတယ်နော်။အဆုံးသွားတဲ့မှုအဲကောင်းမှုကတော့ကုသိုလ်နဲ့ရှင်ပြီးတကူကြီးလာတာပြောတာဟ
ฮอร์โมนเลยไปเปลี่ยนเลยว่าล่ะโตฮอร์โมนเปลี่ยนน่ะเปลี่ยนบ่าวเนาะอติมันเสียอันเนี้ยฮะพระหุเนาะลงว่าทอดขันไปได้ขึ้นเลยเนาะถ้าอุณหฮอร์โมนนี่โอ้ปัดแน่นท่าล่ะอินเดียโปรเฟสเซอร์เดียวก็กระเป๋าติ๊ญะท่าล่ะလက်ပြာရောင်ကဟော်မုန်းအကောင်းလို့သတ်မှတ်ထားတယ်။မိဘတွေအညာသတ်မှတ်ထားတယ်။ဖုန်းရမိတယ်ဘလို့အကောင်းညာခွဲလာတော့လို့ပြီးတော့သူဖြင်းနေမှလည်းနော်။အရာရာမှာလိမ္မာပန်းနဲ့အတွေးခေါ်ကောင်းကောင်းနဲ့စည်းကမ်းတွေကြမမှန်းအောင်ဆုံးမြတ်နေတဲ့ပုဂ္ဂိုလ်ရဲ့အုံတော်ဟော်မုန်းမှတ်တမ်းချင်းလက်ပြာတွေများတယ်။ဒါပေါ့လား။ဘယံပါလားအရာညာဖြစ်တဲ့ပုဂ္ဂိုလ်ချင်းမိဘတွေများနေတာ။အဲ့တော့သူတို့မှတ်တမ်းယူထားတာ။ဟုတ်တယ်နော်။အဲ့တော့အမှားချိုးစားအဖြစ်ပုံမှန်ငုံနေချင်းရှိနေတယ်တဲ့တရားပုံကြတော့ဟာတအားကြီးစိတ်ဆင်းရဲစရာတွေတွေးတအားပူတဲ့အချိန်မျက်နှာပြက်လောက်ပူတဲ့အချိန်နော်ရိုက်ကြည့်တော့ဟာလက်ပြာကျင်းသွားတယ်နေပါကျဲပါတယ်တကယ်ကိုပြောင်းလဲနေတာနော်အပူတဲ့အချိန်တက်တီတွေပြန့်သွားရင်ဆဲတွေအုံတော့မှရှိတဲ့ဆဲအကုန်လုံးကပြောင်းလဲမသွားဘူးလားအညံ့မဲ့နေသွားတာအဲ့ဒါမကောင်းဘူးပဲလေကျုပ်နဲ့စီအညာမညာစိတ်ကပါပုံညံ့မလားဟုတ်လားဒါမကောင်းပဲတုံးနေနေမှာပါအစင်မပြေတာတွေတမလောဘလွန်နာရာဂလွန်နာတွေတွင်းတွင်းနဲ့ကြမ်းမလားဟုတ်လားစိတ်ပွားညံ့သွားရင်မကောင်းပဲဟာပါလားအယောတဲ့နဲ့ပူလောင်လာတဲ့ဆိုရင်ကောင်းသေးလားဟောင်းတော့တရှင်းဆိုတဲ့တိုင်းပဲပေါ့ရာဂမိတွေတက်တက်မလားဟုတ်လားလက်တွေရှိရလှုပ်ပြီးတော့တောင်းညံ့လာတယ်ဆိုတဲ့ကွာရာဂမိကလောင်နေပြီလေဟုတ်ပါလားတကယ်မှန်တော့အဲ့ဒါငှက်တတ်ပဲတဲ့နားလည်မလားအကျော်ကြီးငှက်လို့ဖြစ်လာတာကြမ်းတမ်းလာတာဟုတ်ပါမလားတကူကြလာတာနော်ကောင်းပြီအောက်ဖက်ကတော့ဟိတ်တာမှတ်တမ်းနေတာလားတရားမထိုင်ခင်ပုံလေးအဲထိုင်ပြီးမျက်နှာကြည့်ပြီးအေးချမ်းတဲ့အချိန်မှာရိုက်လိုက်တော့ပြည့်ညာတွေ့ရတယ်တန်သိမ့်ပန်စရာလေးလုံးဝလက်ခံနေရတယ်ကဲဘုရားစကားနဲ့ကြိုက်မနေဘူးလားဟုတ်တယ်ဒါပေမဲ့တတိပြောင်းတာတေးကြပါလားတေးကြပါဘူး။ဒါပေမဲ့ကဲကိုကိုကခန့်တော့ဒါဒီမှာထားဖို့မဟုတ်ဘူးเนาะဒီမှာကျင့်ဖို့လို့စက္ကန့်မိနစ်နဲ့သွားတာเนาะမြေတောင်တစ်ခတ်ကာလမှာယုတ်ကကလေး9000ကျော်စိတ်ကတသိန်းကျော်ကဲဒီကုန်းတက်ပြူသွားတော့ဓာတ်ဒီကုန်းမပြောင်းဘူးလားစိတ်မီဆဲအတက်တွေဒီမှာတတိတွေမကဲဘူးလားဟောဒီကုန်းကကဲဘလုံးတော့ပဲကြည့်ပြီးတော့စိတ်ဝင်စားပြီးကန္နာကြည့်ပြီးတော့အားမရတာဖြစ်စေအားလုံးလောဘဖြစ်စေအလိုမကြရင်ဒေါသအလိုကြရင်လောဘเนาะခုဘာတွေးမှမသိရင်မောဟလေအညာတက်တယ်ကိုထည့်လိုက်မယ်ဟောမောရောဒီကုသတ္တတွေပြောင်းမသွားဘူးလားကိုယ့်အတွက်တံမိုးကျမသွားဘူးလားဒီကောကျမသွားဘူးလားဒါအနှမျိုးစရာကောင်းတာနားလည်မလားတခြင်းနဲ့ဘုဆိုလိုက်တယ်ဆိုရင်အနည်းဆုံး5မိနစ်နားလည်မလားရှင်းတာရိုက်တာရေလျှောက်တွေးပြီးဆိုချက်လိုက်တယ်ဆိုရင်အမြဲပြောင်းလဲမသွားဘူးလားအရင်ညံ့သွားတာနော်တကူကြမသွားဘူးလားဟုတ်အကုန်ကြပဲအမကောင်းဘူးပဲအပြစ်မတင်ဘူးနော်မိရမအမှန်ကိုမသိလို့ဖြစ်တာမို့လို့အဝိဇ္ဇာသာအပြစ်တင်ရအမှန်မသိတဲ့ပါလေအဝိဇ္ဇာဖះရှင်အကုန်ဖောက်ထည့်မြင်နေတာအမှန်ဖះပြနေပြီဒီကိသိမ့်မယ်ပညာကြီးထုံကတော့ပို့တော့မှအားရှိတယ်နော်ဖះဟောတာမှန်မနေဘူးလားမှန်နေရင်ဘုလို့မင်းစက္ကန့်တိုင်းမှာအရေးကြီးတယ်လေ။သဘောလား။ပြောဟာပါဟာရီဟာမောဟာလုံးလိုက်တန်တယ်ပဲနဲ့။တကူကြမသွားဘူးလား။ကြပါလား။ကိစ္စကတော့ကိုယ်မှရင်ခံမယ်။သဘောလား။သို့တော့ဒီနေ့မှာရွေးပါနော်။အလေးစီဗျံဗလာရီတာမောတာနဲ့ဒါကမေတ္တာနဲ့ရှင်သန်နဲ့တူတော့မတူဘူးနော်။သဘောလား။ကုသိုလ်စိတ်ဖြစ်ပြီးရီတာမောဆိုတက်တာပါသေးတယ်။အခုနဲ့ရှင်ပြီးတော့ဗျံပါလာဆိုရင်တော့ကိုရှုံးမနေဘူးလားအခုခွဲကြခွဲကြနော်အဲ့တော့အချိန်တိုင်းမှာကြိုကက်ခတ်ပြီးတော့ကိုယ့်ရဲ့ဆွမ်းအားတွေကတက်လိုက်ကြလိုက်ဖြစ်တာကိုကက်ခတ်ရမှာနားလည်မလားဒီတိုင်းအမှန်သိတယ်ဆိုရင်တော့ကျွတ်တန်းဝင်တဲ့ပုံကိုလည်းပါပါပြီဖုံးပြတော့သောပေါက်လားပါပါလက်ခံပြီးကျင်ကောကျင့်မှာလားနားလည်တယ်နော်တောင်ဖုန်ကကိုယ့်ကိုလည်းဆုံးမခြင်းလို့နော်ဇာတ်တော်ရေးထားတာအချိန်တိုင်းပြေးနေပြီတကယ်ခံစားသည်နဲ့သိပါစေနော်ဟုတ်ပါလားနားလည်မလားခုနကဥမာပြောမယ်နော်
ကိုယ်ရင်စီဝါကြောင့်တွေးမယ်တွင်းတွင်းနဲ့အဆင်မပြေတာတွေးပြီးပူလာမယ်အဲ့ချိန်မှာဒီကုလုံးပြောင်းမသွားဘူးလားတိုက်ဒီကုအကုန်ပြောင်းတာနော်ဒါပေမဲ့အကောင်းလားအညံ့လားတောင်းခုနငကမ်းမင်းကြီးလေနှစ်ပေါင်း2000နေပါဘူးကုသိုလ်ဖြည့်ပြီးကြီးပြီးတော့နတ်တတိဖြစ်နေတာတုတ်တိဒါနဖြစ်ရမှာသို့တော့ပိမဲ့ကလေးဆွဲတော်ကြည့်ပြီးမကြည်မနဲ့ငါငါမှပြည့်ရှိတယ်လို့နောက်ကျောင်းပြန်တွေ့ပြီးအားမရတော့အေးလာအပူလားတိုက်ကိုပြောင်းဟော်မုန်းလေးညံ့ပြီးတော့ဖွဲ့စည်းပုံလေးပြုတ်ဖက်သွားလားနတ်ငကားဖြစ်သွားတယ်ဘာနဲ့ကုထင်ရှားတော့နတ်ငကားဖြစ်သွားတယ်ဟော်မုန်းအေးသေးရမမီတော့ဘူးเนาะအဲ့တော့အဲ့အေးသေးမီတော့မညံပုံညာမဆောင်နိုင်တော့မရတော့ဘူးဒါပေမဲ့ခဏခဏကပူနေတဲ့ပုံကိုဆိုရင်စဉ်းစားကြည့်အေးလေးကြာကြာမသွားဘူးလားရှိပြီလားဆိုတော့ကုံသွားမယ်เนาะမညံပုံညာဆောင်နေအားရှိတာတော့ကုံသွားနိုင်တယ်ဟုတ်ပါလားဒီညဘုန်းတို့သိညာကောင်းတော်ဒီသားနော်ဘုရားတရားဘုရားရှင်တရားတော်ဟောခဲ့မှုတာအစမ်းဒီနေ့ဆွမ်းစားပြီးတဲ့အချိန်မှာကိုရင်လေးတွေပို့တဲ့ဆုံးကိုအသက်80ကျော်အဖိုးကြီးအဖိုးကြီးနေရတောင်းပြီးတော့စားတာဘုရားမြင်ရတယ်ကြည့်လိုက်တဲ့ဘုရားရှင်ကနောက်တည်ရှိပြီးကဘာတင်းကြီးမြင်နေတာဟုတ်တဝိထိတွင်နော်မြင်နေတာအဲ့ဒါဘုရားဆိုရင်မဟာရဏတထေသလင်မယားဖြစ်နေတယ်။သူစားတဲ့ဗာလဲမဟာရဏတထေသနော်။သင်မယားလင်မယားနော်။ဖះကြည့်တော့မဖះရတဲ့သူကစောပြီးတော့တက်ကြည့်တဲ့ပုံကိုယ်တွေနော်။ဖះအမှပြုံးတော်မူတယ်။သူတို့အကြောင်းဟောလို့ရှိရင်မှတ်တမ်းဖြစ်မှာဖះသိတာ။အဲ့တော့သွားတော်ကြောင့်ဆိုရင်လက်သွားတော့ဝင်းနေဖြစ်သွားတော့အေကဲအမျက်ကြည့်တာဘယ်သူရှိတာနော်။အဲ့ဒါ။ဟိုတဲ့ပြီးလက်ဥရှိတဲ့အမင်းရှိပါလို့တရားတောင်းရတယ်နော်။ကျန်တာတဲ့ဤစံတဲ့အဲ့ပုဂ္ဂိုလ်ကပထမအရွယ်တုန်းကအိမ်တော်ကြကစားတုန်းကတဲ့နှစ်ဖက်မိဘပေးလိုက်တဲ့အမွေရတစ်ဖက်ကဂရီ40သိတဲ့ဂရီ80တဲ့တိမ်ပေါင်း8000ကျော်ရွှေကြီးပဲနော်ချမ်းသာလားတဲ့အဲ့မှာကုန်ကူးလို့တကယ်သာလေဒီမာနေမယ်ဆိုရင်လောကီဘက်ကလည်းထိတ်တန်းတထီးကြီးဖြစ်မှာတဲ့အဲ့တရားကျင့်ရင်လည်းွယ်တဲ့ဒီထက်အရေးသေးကိုဘုရားမြင်တာသဘောလားဖွဲ့စည်းပုံအရင်လိုဖျားဖောက်ပြီးအကုန်မြင်တာနော်ဒီအယောင်သိမြင်တယ်လို့ပေါ့ဟုတ်လဲမလားသူဟာယောက်ျားကွယ်တဲ့ယဟန်တာနိုင်နေတဲ့ပထမအရွယ်မှာကျင့်ရင်မိမကအနန္တဖြစ်နေတဲ့အားပါတယ်ဒါပေမဲ့အဲ့ဒါကြော်လာခဲ့ပြီနော်ဒါကဒုတိယအရွယ်မှာကျင့်မယ်ဆိုရင်တော့အစီအဝေးဖယ်လိုက်တော့နော်တတ်တတ်သွားအောင်နော်ယောက်ျားကတဲ့အနာကမိမကတက္ကံဖြစ်နေတယ်အင်းအပြည့်ပါလာတာထောင်နဲ့တတိဖြစ်ခဲ့တာเนาะတတိဝေရတာเนาะတတိယရမှာကြည့်မယ်ဆိုရင်တောင်းနဲ့85နှစ်တန်တီเนาะယူတာเนาะယောက်ျားကတက္ကရာကမိမတော်တော်ဖြစ်နေတယ်တဲ့၄င်းရှိတာအောင်เนาะမမီလားဆိုကြည့်ပါဦးတော်တာပါတက္ကရာကအနန္တ၄င်းเนาะဖះရှော့ရှော့သွားတယ်အခုတော့တဲ့ဟောလို့မရတော့ဘူးတဲ့ဆိုတော့ကန်းနေပဲกว่าသေးတာ80ကျော်เนาะဖေဖိုင်နေနေစဉ်းစားတယ်အဲ့အဖေဖိုင်ပေါ်နေကလူစကားနားလဲတာပဲလေဟုတ်လားဒါဖေကဟောလဲမဟောဘူးစကားလဲတော့မပြောခိုင်းဘူးเนาะလုပ်လဲမလုပ်ဆက်တော့ဘူးဘာကြောင့်လဲမေးတော့အသွေးသားတယ်ခုနကဆဲလေးတည်းကလုံးဝပျက်စီးသွားပြီအညံ့ညီပြည့်သွားပြီလုံးဝဖေရဲ့တရားဖေကြည့်တော့အသွေးလူကမရတော့လားတော်ညံ့သွားတာဘာကြောင့်လဲမေးတော့တဲ့ပထမအရွယ်လေးကတဲ့ပညာလည်းမတတ်တော့စာလည်းမသိတော့နော်အရှင်းတော့မသိဘူးနော်ရဲ့သမားတွေကပေါ့ရဲ့ဦးတွေတဲ့တောက်စာမူးရက်ဇက်ဘွက်အင်ဘွက်အိမ်မာနေလို့တော့လာထင်းနေကျပြီးတော့ထဲတဲ့တတိတဲ့ကျမ်းမလာဘူးလားကျမ်းပါတယ်တတိဖြစ်ပြီးနေစားစားသွားတာကိုနေရာယူသွားတာနော်ဒါကိုတတိစွာအကောင်းပါတာကိုပြင်းနေဖြည့်စည်းသွားတာဟုတ်ပါလားအဲ့ဒါမှနော်ဒုတိယအရွယ်ကြည့်ရင်သူယောက်ျားအနာဂတ်မိမတန်တိုင်းဖြစ်နေသေးတာနော်အဲ့တော့အားပါတဲ့ပုဂ္ဂိုလ်တွေဒါလည်းထပ်ပြီးဖြစ်စည်းတာပဲဟုတ်ပါလားနော်ကုံသွားတယ်တတိယအရွယ်ပဲကျတောင်းကိုစားတောင်းစားလည်းပဲသူတို့မှာကပူလောင်နေတော့ကကုသိုလ်ရှိပါမလားရှိပါဘူးနောက်ဆုံးတော့ကသွားရမရှိတော့ဘူးအညံ့တတိအကုန်ပြည့်သွားတာလေဟော်မုန်းလည်းပြည့်ပြီးညံ့သွားပြီဖခင်ကဟောဖို့လို့ကြည့်တော့ခန္ဓာတရားဖျက်တောက်ဘူးဒီမှာခန္ဓာနဲ့အလုံးအမရှိတော့ဘူးဟုတ်ပါလား
ว่าอย่างมันมีรอบนะชีดับเปียตัวละแต่การเมื่ออย่างเมื่อขอได้จะไปรู้ขอได้การเล่าอย่างเล่าเนี่ยวิจารณาวิจารพุทธนาใครหลงกงเงี้ยวีเชิญไปยังไม่ชีดอะไรเปล่าละนั่นแหละมาละยามันเนาะแต่เมื่อเช่นนั้นด้วยนี้แต่เป็นเมื่อจะมาเล่าละแต่เช่นเดียวกันสวยสวยมันยากกว่าเปียสีกงมีว่าเนี่ยมีอะไรเปลี่ยนก่อนมีนั่นมีอะไรจะอาเก่านะทำหมดแล้วพ่อแม่ระดับเด็กๆมีมิติในลมหลุดเรื่องแต่เช่นนั้นเองพ่อใหญ่ใหญ่นั่นมีอะไรเช่นนี้นั่นมีอะไรกูมาชี้แต่เสียเลยมีอะไรเปลี่ยนสีกงนู้สาธุเลยอันนี้นี่เปลี่ยนกงนู้ตัวเรื่องสิ่งอะไรอันนี้เป็นกูตีบีว่าเช่นเปลี่ยนมาตีบีอันนี้จับได้ทำหมดแล้วทำไมเรื่องมันตีมันตีหรอพ่อหยุดเยอะขนาดมันได้บ้างแล้วเราก็ได้ปัญญาบาลเนี่ยอุปยศาเลยเมื่อวูแต่ที่อันนี้จิตหลบย้อนเนี่ยนะนั่นแหละมาละนั่นแหละเนาะพยายามเชื่อคนอะไรที่ไม่ชีดานเนาะพยายามบอกแล้วไม่จีบานเนี่ยนิสัยกิจได้ชาวมาชาวมาสัพยาอันนี้จิตหลบย้อนละพอทำบ่อยแล้วนั่นแหละเนาะตามพยายามยังให้เหนื่อยส่งมาเนี่ยย่อยๆจริงแต่ปุ๊กูเนี่ยอินเดียตาเปลี่ยนไปเลยไหมกูไปดูข่าวอย่างไรไหมเขาบอกช่วยช่วยเนี่ยมันก็เนี่ยอันนี้ก็เนี่ยอยู่ตัวเลยสิเช่นยาอะไรก็ได้แต่กูเปลี่ยนในวาเลยแม่เขาบอกแล้วเป็นยาเลี้ยงเนี่ยไม่ยาเพี้ยเลยแม่อันเดียสิเดียอันเดียอู้ตัวเองยังไม่อู้ยังเพี้ยบ่ได้มาไหนกูไม่ชงละนั่นแหละเนาะเช่นนั้นมีอ๋อเนาะเช่นนั้นมีอ๋อก็ในเช่นเนี่ยกงตัวมาส่วนที่เราเปลี่ยนหมดเช่นยาเอามาละไม่ยังก็ได้แต่มากงไม่ได้เดียบ่ได้มาลามาเลยลายเป็ดเดียมีได้มาตัวทำบ่อยนะกูเลยไม่สวยกองฉีไม่ใช่ปูทูออกมานั่นแหละใหญ่ละทำบ่อยเนี่ยเนาะไอ้จากกูลงมาโอ้ยทำเลยไอ้เมียเชื่อมุ่งหลอดด้วยเนาะปุ๊บมาเปลี่ยนไปเดี๋ยวเนาะทีนี้มาตัวอัมแมนเนี่ยมาดีเด้อไอ้จากอภิปุ๊บก็อภิเดียนละไปดูว่าอัมแมนพี่เขาได้อัมแมนแล้วผมพี่พี่ยามันเนาะที่ได้ไหมเราเอาเนี่ยส่งแล้วมันก็จะซาลุชิเชียงเปี้ยมาเลยชุดเดนเอล่าเนี่ยเปียวเลยพอแล้วบ่เนาะอันนั้นเพียงเป็นเนี่ยสร้างเลยปูเปียเปียลามะตันตระมาในวันเนี่ยเวทีตันตระมีอยู่ในมีออกมาพี่ว่าตุ้งนำมาอปูเลยไล่ลามะทำบ่อยละตอนส่งตุ้งท่านเนี่ยตัดดีอ่ะแต่ว่าไอ้สั้นยังไม่เพี้ยมันเนี่ยละลามะอุระลามะนาราลามะโยกันลามะเนาะเตรียมลามะตัวเชื่อว่าตัวกูทำไม่เล่าละแต่แรกขาดีมาพ่อแม่มาไม่ได้อะไรอยู่ตัวหมดเนาะเดี๋ยววันนั้นเอาเนี่ยที่จะมาวันลาไปสวยขันได้ดีเนี่ยสั่งไม่เชื่อมันเองละไอ้ยังไม่รู้มาสอบดีรู้ไม่ยาวเขาบอกละว่าสอบดีรู้ไม่ยาวเนาะยิ่งทุกวันงัวมาแต่เอาเชี่ยวเพี้ยมาไปขันได้ก็แม่เขาบอกละไอ้ยังไม่รู้มาเกณฑ์ไหนเนาะเลยเขาบอกนะเราพยายามแล้วสิเชียงเบี้ยมาเลยพยายามมาเลยเราพยายามมาเลยเชียงเบี้ยมาใช่ไหมเนาะเชียงเบี้ยเลยอะนะกูเนี่ยตามมุ่งจะเชียงเบี้ยตรงนั้นมาเชียงเบี้ยมาละเขาบอกนะดูว่าเราจะกูตัวอาญาที่สั่งลูกเบี้ยได้นั่นแหละนะไอ้เชียงว่าเชียงแต่กูทั้งพวกนายตัวเองเอากูตัวเชียงเบี้ยเลยกูละแต่ยุคเชียงเด็กอาจจะได้เจ๊เอากูตัวเชียงเบี้ยเลยกูละเสียซ้าแต่มาละจามาละแต่มุ่งที่จะเชียงป้าป้าว่าละเนาะก็ได้เชียงมาโกงไม่เชียงเป็นเนี่ยเราทำบอกละเป็นเนี่ยแกกูด้วยพลันเพียงแบบลืมหมดเด็ดเอาเชียงเป็นอะไรจานนี้ละมาจ่ายเอาไปเสียหน่อมาบ่ทำบอกละทำไมเชียงเป็นดีมากแกเนาะเอาไปละฉะนั้นแกไอ้น้องจ่ายวิทยาบุตรเชียงเป็นอะไรตัวมีอะไรมาละแต่งงานได้จบมาไอ้ดาราวันนี้ชนะเป็นแล้วว่ายาวนี่วีปากกันเลยแต่เป็นแล้วผิววีเอาไว้ละตอนได้ยายนี่วีปีได้ต้นสายผิวนี่วีเนาะคุณมาชี้เด็กวิตาเดียร์เนี่ยละวีเชียงเป็นมาแก่เราสว่างเดี๋ยวตัวเปลี่ยนไม่ได้หรอกละทำไมตัวเราปีรู้ว่ามันเนาะดีแล้วแม่เนี่ยสิเจียงพันยาสาเห็นไหมล่ะเส้นเส้นแบบนี้ดูลูกบ้ามาช่อเนี่ยเนาะที่เรามาที่เป็นเนี่ยตัวเองเปลี่ยนไปด้วยก้าวเนี่ยสว่างอย่างวันละมาเสียงมีเสียงละมา
ถ้าบอกแล้วถ้าข้าบ่ได้บ่ได้ก็จะห้องเลยจีอยู่ในเวลานั่นเลยพี่น้องคนน่ะพบว่าเดียวกูพยายามไม่สีเฉดดาเนี่ยพอรู้มาดูเดียแต่ไม่รู้ไม่ยากหรอกเนี่ยฉะนั้นเนาะเดียไปเลยสุดาจะชี้ตรงนั้นพยายามติดกุฎีมาพูดกันเนี่ยมาพยายามไม่ได้มาเสียกันนะเอาไว้ก่อนเสียสุดตัวเลยเอาไว้ก่อนไปเลยเสียสุดตัวไปเนาะเมื่อเนี่ยพี่ว่าชาวโลกเลี้ยงไม่ยากหรอกซึ่งสมัยสุดมันเรียกว่าผิวอ่อนชัวร์พอแล้วมั้ยผิวพื้นเรามาอวานุสุอวานุยาเลยป้ายองสุป้ายองยาละพอต้องบอกนะแล้วชาวมะขันเนี่ยเอาซวยเลยซวยนี่มั้ยสีนี้ดิไปพี่แล้วนี่แกตู้ฉะเปญเนี่ยปยุชอจนอปยุมะขันเนาะไอ้ฉิ่งจำมาแล้วแกซื้อสุได้ยาดีล่ะครับครับหมดแล้วเนาะแล้วอฉิ่งไม่มาละอูเขาบอกมาแล้วเห็นไหมไม่ยากหรอกอุหมาอาเปลี่ยนเว้ยเนี่ยเลี้ยวติดไปเนี่ยมีอะไรเนี่ยเราต้องไปเชิงกลมว่าบีเนี่ยเชิดมาดูไหนหนอเอาเอากูทำงานเชิงนี่ไปเราต้องเชิงในย่องนี่บีเนี่ยเอาไปไว้ตัวต่อมาพยายามมาแก้ในหนอพยายามมีในเด็กแก้รู้ไม่ยากปาราอย่าหันแต่เมตติหนอพ่อของปาราหนอเนี่ยด้วยกองเนี่ยคงเปลี่ยนสีกองมีเมื่อเดียนั่งลงไปมาเลยตาดิเชียงใหม่มาแก่ละแซ่เดียวกงนู่นตัดดีเปล่ามาเราละไอ้เราอาแม่มาดีจะอวิชาเปลี่ยนเนาะตู้พยาเปลี่ยนละมาเดียมาหูอวิชาเปลี่ยนละทำบอกละนั่นแหละไปเนาะกูเชียงใหม่ไอ้ปู่อาแม่ตีนเราเลยตุน้าเลยมาไม่หูดอกแกพ่อยิ้มไม่แม่กูพ่อยิ้มเปล่าตาเดียวน้าเลยละแต่แกน้าเลยตาละเออชินในนั้นกองนี่เนี่ยแล้วกูจะมองเดียวเนาะนั่นแหละเนาะนั่นแหละแต่เดียวไหมเอ็งป้าบ้ามันละดีมาท่าแกมันแต่ส่วนเจ้าไหนมาบ้าแต่เอ็งเป็นยุคสินจิโอมาละอาจารย์ดูว่าบีแต่ชิ้นเวนน้าทองมาละอาจารย์เจ้าว่าบีไม่ยากที่มึงที่กิจการมาแต่เนาะတကယ်ကိုကိုယ်ကိုတတ်မှုထားတကယ်ချင်းတကယ်ရှောင်းရမယ်လေနားလည်မလားအချိန်မမမစီနေနော်အရေးကြီးတယ်နော်ဟောတော့ကန့်တတ်ချင်းရင်ကုံတော့မယ်လေတေဖို့နင်းနေပြီစိတ်မချရတော့ဘူးနားလည်ကြရလားမပေါ့နဲ့နော်ရခဏလေးဥမာပြင်ခင်ကိုသမီးလေးတားလေးကြောင့်တွေးပြီးတော့ပူဇော်လေးကိုနေရာပေးလိုက်မယ်ဟောမုန်းနေညံ့မသွားဘူးလားဘုန်းစားနေပြောင်းမသွားဘူးလားနာလည်းပဲယိုးနဲ့ဆွဲပြီးလေးလေးကိုဆန်းလာတာเนาะ50ရဲ့ဆွဲထားလေရယိုးလေးလေးတစ်ချက်ကလေးပြတ်တယ်နေ50စာကုံသွားပြန်ပြန်တက်ကပြန်စားရလိမ့်မယ်ဟုတ်ပါရဲ့လားအဲ့တော့ဆန်းတာနည်းနည်းစုံတာများများဆိုတော့ဘယ်တော့ပြီးမှာတော့လဲလားပြရတယ်เนาะသွားနည်းနည်းပေါက်လားပြီးမှာပါမှာပဲဆိုရင်နာပါမှာပါမှာညမှာเนาะပေါက်ရင်แต่เสร็จมาบีเลยฉันน่ะแต่คุณน่ะพ่อยพ่อยเนี่ยกูเนาะตัวเย็นแน่เป็ดเสร็จลูกเนี่ยเย็นไม่ชีกูงาไม่ชีเนี่ยไอ้เนี่ยไอ้งาเนาะแน่หนีไปเนาะงาแล้วไม่ชีหรอกกูเย็นแน่ๆชีหรอกเด้เนี่ยไอ้มายောက်นี่แหละโจจาโอ้เนี่ยโจจาโอ้ชีดันชีเลดันชีดิเนาะอตองเนี่ยเตเตลิเปลี่ยนรู้สิยตัวไอ้เนี่ยปี้ยาล่ะปี้เว้ยมาเปลี่ยนอ่ะรอปี้เนี่ยอาแล้วไม่ชีกูအတောင်လဲကျွတ်နေပြီတဲ့ခင်ဗျာအဲ့ဒီဂျိုးကြီးရဲ့အရှိတွာလန်ကတေဦးပဲရှူတာပေါ့နောက်ဆုံးအချိန်ဖြစ်နေပြီတဲ့အဲ့ဒီခုနအဖိုးဘာနှစ်ယောက်ကလုံးဝတရားပြလို့မရတော့ဘူးငရဲကြမှာတဲ့ဖခင်မတက်နိုင်တော့ဘူးဒီတိုင်းကြည့်နေလဲရတာဟမ်ပေါ့လားအဲ့တော့ကိုယ့်ကိုယ်ကိုအချိန်ပေးမမားပါနဲ့နားလည်ကြရလားအချင်းတန်မိုးရှိနေတော့လူပါရတာကန့်တက်ချင်းကံကကုသိုလ်ကံပြီးတဲ့ကန့်တက်ချင်းပါလာတယ်တန်မိုးရှိတဲ့အချင်းပါမလာဘူးလားပါပါပါတန်မိုးရှိတဲ့တက်တီတွေပါမလာဘူးလားပါပါပါတရားမှန်နော်ပါလာတော့နည်းနည်းမှအကုသိုလ်ကြားဝင်နေတဲ့ဝင်လို့တက်တီညံ့သွားရင်ဘယ်လိုရှုံးလဲအဲ့ဒါကိုဘုန်းတော်ဟိုတော့မသိခဲ့ဘူးလေခုတော့သိပြီလားသိပါပါခင်ဗျာတကယ်သိတာလားติเตยอมพ่อแม่น้าก็เลยล่ะ
နားလည်တယ်နော်နားလည်တာဒီမှာနားလည်ပြီးအိမ်ကျရုပ်ရှင်ထားကြည့်အောင်ပါပဲအရှင်းနားထောင်အောင်ပါပဲစမ်းနားနော်ဘာအချင်းကပါပါသွားတာနော်အဲ့မှာအချင်းကစားစားသွားလိမ့်မယ်ဘာပေါ်လဲဘာပေါ်ပါ့လားပေါ်ပါတယ်စမ်းချက်ခိုင်းချနော်ဟောပြီးတော့ကြာဘလုံးမသွားကြည့်ပြန်ရောတော့ကြရင်တခါအတင်းပြောရင်ပြောနေပြန်ဆိုတော့ရှုံးမနေဘူးလားရှုံးနေညမ်းမှန်းသိပြီစီနော်ကောင်းပြီနော်တမင်ဆက်အောင်နော်ဒါတော့ဖယားရှင်ရဲ့ညံတော်ကြီးကတကယ်ကိုဖောက်ထင်းပြီးတော့အကုန်မြင်တာနော်သိပ္ပံစီရဲ့မြင်နေဆိုတာနောက်ကျနေပြီဒါမှဆက်နေကြည့်တာမနေကြည့်ရတာနော်ဒီနေမကပါဘူးတဲ့အယောင်အဝါတွေရောဖွဲ့စည်းပုံတွေရောနောက်လိုက်နေရိုက်ခတ်တော့ဖြစ်မဲ့ဘဝတွေပါအကုန်ဆက်သွင်းနေတာတဲ့ဖယားသူတွေအများကြီးမြင်ထားတယ်ခုချိန်ထိသိပ္ပံစီမှာလိုက်လို့မမီသေးဘူးနည်းလေမလားတဆုံးမိထံဝင်းကျင်မှာရှိတဲ့တစ်ပင်နေအတိနာနေတော့အကုန်ဆက်သွဲနေတာအဲ့လိုတိကျဝန်းတာကိုဘုန်းတို့သိပါမလားမသိပါဘူးတော်တော်မမြင်တော့လဲဘုရားဟောယုံကြည်နော်ဟောမင်းကဘာဥတ္တမတမင်းအကြောင်းဘုရားဟောတာကိုမှတ်ရတယ်ဒီကဘာပြက်ကနေကြရင်နှစ်ပေါင်းတစ်သိန်းလောက်တည်းရမြမကြီးတွေနေကြီးတွေကြွကြော်ကြတာနော်ဒါဆိုဘုရားဆက်လဲဆိုရင်တဲ့ကောင်းမှုပြုကြပါပြိပါကိုရိုသေလုပ်ပေးကြပါစတော့တာပဲကျေးဇူးအများဆုံးကပြိပါလေဟောပေါ့လားပြိပါကိုချစ်တဲ့စိတ်နဲ့ညှို့လို့ရှိရင်ပဲအေးတကများရင်အဲ့တမ်းများအဆလှိုင်းနေရတကူးကြီးတော့တာပဲကြီးရင်ဗြမာဖြစ်မှာချင်းတည်တယ်ဗြမာအစ်စ်ဟုတ်မြင်ဆိုရင်ဗြမာပြက်တာလွတ်တယ်ဟောပေါ့လားအဲ့တခါပြက်တဲ့ခါတည်လို့ရှိရင်ရောဆိုတော့ဒီကဘာမှာတော့မိကြမရှိတခြားဆက်ကြပါလားဒီမှာလိုက်တူရမှာအကုန်မိကြတာပဲသဘောလားအဲ့တော့ကုသိုလ်ပြုခိုင်းနေတဲ့အထုတ်ကြတော့ဟာဒီတဲ့ပုံပုံတွေကလည်းပဲဒီပြတ်တော့နော်ချိုလဲညနေပုံကညနေလိုက်သွားကြတာပေါ့နော်အများဆုံးကအထက်ပြမကြီးတွေဖြစ်ပြကြခဲ့တယ်နော်တသွားကြတယ်ဒီမောင်မြောက်သာကြတော့ပြန်ဖွဲ့လာတယ်ဒီမှာတရားနော်အဲ့ဒီဖြစ်လာတယ်အဲ့ချိန်မှာအမောပြမများလည်းပဲအရှိန်ကုန်းတော့ပြန်ရော့လာတယ်တို့တော့တို့ယောက်ျားမိန်းမအထီးမှမရှိဘူးဟောပေါ့လားလူတစ်ဖြစ်လဲတော့အကြောင်းတောင်းပြီးတော့သူတို့မှပီတိနယ်ပဲနေကြတာတဲ့ကဲသူတို့ရဲ့ဆဲလေးတဲ့အကုန်ကအကြောင်းတောင်းမနေဘူးလားအနံလဲမွေးတာနော်အလေးအောင်တော့ရှိနေတယ်အေးတာကိုမိဘကိုတန်မှုထားချစ်တယ်ပြုစုတယ်ပြစ်တာချစ်တယ်အေးလည်းတန်မြန်ရတယ်တော့ဇံပိတိနဲ့နေကြတယ်တိရက်ခါမှာပြန်မှဖြစ်တယ်အယောင်မှာတောက်တော့တာတတိပြောင်းနေတာဟုတ်ကောင်းရင်ပြန်နိုင်တယ်မြည်ကြီးမထီဘူးနော်အဲ့တော့အာကောင်းနေတာအဲဖြစ်လဲဖြစ်တော့လဲယောက်ျားမိမမပေါ်သေးဘူးဟုတ်ပေါ့လားခန္ဓာကိုယ်ကမကြမ်းတမ်းဘူးဒါအနုညာနာတော့သွားလာအလင်းရောင်နဲ့သွားလာနေကြတာဘာမှလည်းအစာမလို့ပိတိနဲ့နေတာဟုတ်ပိတိအေးတဲ့နဲ့ပဲဖွဲ့စည်းနေတာနော်တဏှာမကုန်လို့ဘွားရှိနေတာဆက်မလားအဲ့ဒါမျိုးလို့တခုတော့တခုတော့ပြမှာပဲတဲ့မြေကြီးအမနာမွှေးတာအောင်တနေ့ကောပြီးတော့စားလိုက်တယ်တဲ့ကဲရှာမလာမလာဘူးလားမလာပါဘူးကာလမကြမနော်မလာဘူးလားမလာပါဘူးအဲ့ကန္နငါးပါးမီးပဲလေအဖူပဲနော်အဲ့တော့ဒါကနောက်ထပ်တစ်ပတ်ထပ်ပြီးပုံဖော်တော့ထပ်မလာဘူးလားမလာပါဘူးဥပါဒဏ်ကန်လာပြီနော်စားအောင်မယ်လို့ထပ်အားဆက်တယ်ဆိုရင်အပူရင်လေးမြင့်မလာဘူးလားပြန်နမှာလက်တကြီးလှုပ်ရှားပြီးတော့ထပ်ကောစားကြတယ်ဆိုတော့အပူရင်များများလာတော့ဟာကဲဆဲတွေတက်တည်ပြောင်းပြောင်းမသွားဘူးလားအဲ့တော့တရားခါတရားစိုင်းစိုင်းစိုင်းနေတဲ့အစ်စ်စ်စားတဲ့ဆဲတွေကအရင်တွေးကြတော့အယုံတွေမိမ့်မိန်လာတော့တာမဟုတ်လားနောက်ဆုံးတော့နေထွက်လက်တို့တာစောင့်ရတော့တာသူအယောင်မရှိတော့ဘူးခန္ဓာကိုယ်လည်းပေါ့ပါမရှိတော့ဘူးနဲ့လွတ်တဲ့မြေကြီးပါဒီကြရတော့တကယ်ပြောင်းသွားခဲ့တာနော်ဖခင်မင်းရှိတာနောက်နှစ်ပေါင်းကြာတော့မြည်စီတွေကုန်းသွားတော့ဟာဒါကຫນွေတွေပေါ်လာတယ်မြည်စီကတအားနူးညံ့တယ်နော်နောက်ຫນွေတွေပေါ်တော့ຫນွေဝဆတော့ຫນွေကကြမ်းတမ်းတယ်ကြမ်းတမ်းတော့တဖြည်းဖြည်းနဲ့ရုပ်တွေလည်းကြမ်းမလာဘူးလားကြမ်းပါဘူးဒီအစာအာဟာရကနေပြီးတော့တွန်းပို့တဲ့အစာရချက်ပို့တဲ့အာဟာရလည်းပဲဆဲလေးတွေထောက်ပံ့တာဟုတ်အစာကြမ်းရင်ဆဲလေးကြမ်းလာတာပဲဟုတ်ပါလားနည်းနည်းနော်ကျန်းတဲ့နဲ့အပြင်မှာတွေ့နေတဲ့ဟိုးတော့ကဖိုရမတ်တဲ့တတ္တိရာငုံနေတာပေါ်လာပြီးတော့ရ
Chào cha, từ cái mặt thì nó béo lên bò la, u lan thì u lan nhau lên bò la, thế thì bò la nhá, mà thì mà thì bò la già là, bò la cái miếng gì à miếng nào già đó, sau lần ta đi à xí bì ra rồi đó, thì bây giờ tiền ra một đồng nó, nó bảo là, em mà mấy đồ mua để phiền công nhà hay không, ta bảo là nó, sau lần à gì đâu, tôi đó đấy, tôi mà nếp hàng rồi đấy, ở đây mới xí bà đấy, ở đâu thì, cái nhà này đấy. Nên là nó, nên là mình siêu nó, mấy cái công đó rồi à, đấy, tới đây giờ bà thì bỏ đi đấy, để thôi đấy à, mình là ai gì đấy, siêu đi đi, siêu đi đi nó, em bảo đến nhà thì đẹp nhà chơi đào, đây bây giờ tôi chơi ra ra, bây tôi để đầu thì mà đi ra bỏ nó, nó đi đẹp nhà đi bên này đạp về, tôi để đây để ngồi để câu nào, mình đẹp mà mình siêu đào, cái gì mà nhiều lắm. Thầy mà lắc đầu thì vui gì lá, chỉ đầu nó nháy nhiều tòa vì nó thầy mà lắc đầu biết đã à, mình đã phải làm gì mà gì đã, có ước bạn à, xin anh cho mình nhiều lá, khi để nói ý để xin xóa cứ đồ cho, giá tu xóa ai giàu nó, nó được bao bền nhà là, làm hết giả đó để tu tập thì mà phiền lấy bồ tát về đẹp, và những người đẹp bỏ là nó khai vua mà biết là đấy. Nếu đến đây khá giáo tôi thoát bảo tôi miên là đấy, là mình đã phản giáo rồi đúng không? Nếu giả dụ tên thả lại đấy, cái anh ấy giải vì mình đã phản rồi đuôi đấy rồi bảo bảo là miên mà đau lắm, cô chú nhau miên mà đau lắm, sao giờ bây giờ mà đau lắm, thấy được để biết mà đau lắm, xí đây nó chết cái thằng nó biết thật quá là, ông cũng tham biểu cũng là, thế lại mà lắm, cho cả máu được qua sao là ông rồi. Mà nếu giờ dùng thay thì mình đã phải dùng thay rồi, mình đã phải dùng bàn để bỏ. Nó được khai sinh để đi qua rồi, thì không đa về được miền là này. Sau ước bài làm nhà mà đầu lá. À, tiếc là địa, tiếc là địa duyên duyên này, mình đã phải tập về cả phiền nữa rồi. Mẹ lấy cùng nó để, ở bộ đại sĩ này biết nặng cùng nó, dễ khác cùng nó. Phim này, ở đi này chân đang là đấy, không phong nào đấy, bây giờ mà đi này nó. Bí chỉ cần mà bảo đó thì ai mà nên thử biết được nào bảo đó nó cố xuống nào cũng bảo khỏe sẽ bị say mà bỏ giặc đó rồi cái ốc thuốc là bảo lô bí là thu rồi anh nhá chết là bảo à mà tiền đủ sáu sáu ba xi măng bê ba tiền đó là nát thằng mà mẹ tiền lấy mà say bàn này đủ à lấy à ba bê mẹ ai mà nên khát thì à lấy đủ à là bảo tâm đã là sao giờ sao bỏ ra là phải ăn mấy gì à không bảo lắm thay mình xí cả thế cái lịch duy đàn này sẽ miêu đây miêu đấy thấy được cái công biểu một đầu là thấy mấy chuyện biểu một đầu là thấy cái anh em xin đi bài đấy dùng nhà bà đã bảo là dùng ai dùng mà là thế nào nó thế nào nó thế là cứ ở cái gì về bị sợ là mà biết à mấy đứa gì về đấy mấy biết đã à con nó cái tai nạn này như thế cả là xin mình được là chúng ta xài được cái áo miền này đã bảo là Tama đã duyên chả tama ya, bây giờ bây giờ mày, tia tay, bây giờ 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 mấy mà chết ấy sẽ gặp nhiều thật là đem nhau lên làm mình nhiều lắm mấy sao lưu ra đây vậy làm bảo lắm chưa sinh ra đi kìa sẽ đại thuật đấy mấy mà thì mà nghe ta phao vậy nè nếu không đây là chỉ ra mình thì đấy anh nhau ấy chỉ để nó làm bảo lắm đây là sao mình nhiều lắm sao gì đấy làm bảo lắm cô chỉ biết là bố của biết xin rồi chứ đây là đem nhau lại mà ôm nhau đi đã lấy đi làm làm bảo lắm thế nhà mẹ nó cũng lấy nhiều xem mà nhiều lá xem nhiều thế đó bỏ lá nó lấy rồi nó thế nhà mẹ phong lục phải ai chồng như đại minh nhà mi lục xem nào cái này phiêu vui đấy phong nói rồi mà đấy phải ai đâu vào luôn xong mà giàu phải ai cho đó là đi đi vào luôn thì mới giàu xong là một mẹ như vậy đấy thì biết gì phải là vậy mà nó cả hàng đa thà mấy ông lục thà là nó nó là u mi để phải ra hệ là vào phiền này là u mi để nó, ai mà xin này lên này phi để mình ý để
พยาด้วยมีเวเกมาตัวตาล่ะได้บอกล่ะอยู่ไอ้พี่ตาละละบอกตายเนาะข้องชิสิกวนมาบ่ไม่อยากรู้ได้เลยเนาะชุดป้าละปกติเนี่ยมาถ้ากูซีว่าชาได้เทียนนี้ไปแล้วพยาตาลนะอัดด้วยอปงปงท่าล่ะเนี่ยเทียนนี้น่ะหลุ่มเอตตะกูตีจาปงท่าได้ตาลนะสัสสะท่าล่ะเนาะสัสสะไอ้สีว่าไม่เป็ดสีชุดอย่างป้าล่ะชุดเนาะพวกเราดาวตีแล้วชุดเสร็จค้านท่าล่ะဒီပါဆိုလို့ရှိရင်အမြတ်ထရားကြီးယူဘုရားသာဘုရားသမားတတ်တတ်ထားကိုယူရတာဘုရားသာသနာအတွက်မိဘအတွက်ဆရာသမားတွေခွဲလန်းချထားတယ်ပြတ်တဲ့အမြဲတမ်းခွဲလန်းချယူမမေ့ရအောင်နော်အမြဲတမ်းထားထားရင်စီဝါတက်ပြင်းတက်ရင်လည်းသူများတွေပြည့်စီမပြည့်စီဘူးသူများတွေကစီဝါရှုံသူတို့မရှုံဘူးဖွင့်ဆန်းမိသားနော်အဲ့တကမမေ့မလဲတကယ်အားထုတ်တဲ့အလေးတယောက်မိသားစုတူတူဆိုရင်သူရှိတယ်ထောက်ဆောင်စီဝါတက်တာစာတုံညာစာတာအောင်မြင်နေတယ်ချက်ကြတာအဲ့လိုတင်ထားပါတယ်ကျွတ်မေ့ပြီးတော့ဖះဘုံမပေါ်ဘူးဖះကန်းကိုဆွတ်တော့တင်ထားညမှာဆွတ်တော့ဆွတ်ရတယ်အချိန်နေမကောင်းကြဘူးအဲ့လိုကလေးတွေကြတော့ဇီဝရိုင်းကုန်ရောသဘောမလားနားလည်တယ်နော်ဒါမင်းစိတ်တိုင်းညရိုက်ခတ်တဲ့တည်ကြပါလားတည်ကြပါလားနော်ဒါတက်ကြတာအမှန်ပဲလို့မှတ်ပါနားလည်မလားတို့ပြန်တွေ့နေကဲဖဏ္ဍတာကြောင့်ကြားဘူးတယ်မလားဖားတော့လူမဟုတ်ဘူးနော်ဖះကြောင်းတော့ဖះတဲ့ဖះကိုကြည့်ပြီးသဘောတူကြအေးတန်းနဲ့ဖះကိုချစ်တဲ့စိတ်ပေါ်တော့ရှေ့တိုးသွားရင်လည်းအတန်ကြတော့ဟာမိစိတ်မိထားတော့လည်းဖះဘုံပေါ်မနေဘူးလားဟိုစိတ်ကညှစ်တာရိုက်ခတ်ကုန်တာတတိတည်းပြောင်းမလာဘူးလားအကုန်လုံးအရှင်မပြောင်းတာနော်ကြီးရင်ကြီးရင်ဘေးကကြီးတော့ဖားပဲနဲ့လို့ဖြတ်သွားတာသဘောလားဖះရဲ့ပြင်းနေတဲ့နေပုံနေပြည့်စုံမှုတို့တကယ်သဘောကြားပြီးတော့နဲ့တဲ့စေနာအမျိုးသားမြောက်လာတာလေအမောက်လားနာနာနဲ့ထောက်မှုလို့တေးသေးချင်းပဲဘိမှန်အစုံလေးတို့ကနတ်သားဖြစ်တယ်လေအဲတော့ပေါ့လားစိတ်နဲ့ရိုက်ခတ်မှုလည်းတက်ပြီးတော့ရှိမနေဘူးလားအဲ့လောက်တန်ဖိုးကြီးတဲ့အဖြစ်တွေကမှရှိနိုင်ပါရဲ့ဒါနဲ့စဉ်းစားပေါ့အချိန်မီမှလာတချင်းလေးတွေကနားထောင်ပြီးတော့ကိုယ့်ကာယဆိုတဲ့မျက်နှာတွေပေါ်နေမှတော့တတိယကောင်းပါမလားဆိုတော့ရကုတ်ကားကများတယ်နော်အိပ်ပုံလေးဖော်ပြီးသဘောကျမှာဘယ်လောက်ဆွာကြသွားမလဲစဉ်းစားပေါ့သဘောကြည့်တဲ့ဖះရှင်ပုံဖော်ပြီးတော့အမှန်တန်ကောင်းတဲ့ဆွာကိုတွင်းနိုင်ခွင့်အခွင့်အရေးရှိပါရဲ့ဒန်းနဲ့အဲ့အချိန်မပြေးပဲနဲ့တချင်းတို့မှာပဲစိတ်ဝင်စားပြီးတော့ကုတ်ကားပုံလေးဖော်ရင်ဆွာဘယ်လောက်ပြည့်စည်လဲစဉ်းစားပေါ့ကုတ်ကမနစ်နာဘူးလားမနစ်နာပါဘူးအခွင့်အရေးအရန်ကောင်းပါတယ်နဲ့မကောင်းတာကြီးတည့်စားတယ်ကုတ်လောက်မိတ်တာမရှိတော့ဘူးလေဒါမလို့ပြစ်မတင်ပါဘူးเนาะအဲ့လိုမတည်တာပါလေအဝိဇ္ဇာဝိဇ္ဇာဖြစ်တာเนาะသူကနင်းနေတော့သဘောပေါက်ပါလားပေါက်ရင်မကောင်းတဲ့ပုံကိုရှောင်မှန်းလားရှောင်မှန်းပါဗျာကောင်းတာကိုဆောင်မှန်းလားဆောင်မှန်းပါဗျာမကောင်းမှုရှောင်ကောင်းမှုရှောင်ဒီလိုစိတ်ကူတာအချို့တဲ့နေပြောတာဖြောင်မှဖြောင်เนาะဒါပေမဲ့ပုံကပြစ်မတင်ပါဘူးเนาะအမှန်တကယ်မတည်လို့ပါเนาะအမှန်တည်းရင်ကိုယ့်ကိုချစ်တဲ့ပုဂ္ဂိုလ်လေးကောင်းအောင်နေမှာပေါ့ဟုတ်ရဲ့လားဘုန်းကြီးစဉ်းစားပါလေ။အော်ငါကသဘောပေါက်အောင်မပြောမိတာငါအပြစ်ပဲလို့ပြောတာနော်။ဘူးမှအပြစ်မတင်ပါဘူးမပြောမိတာကိုယ့်အပြစ်ပဲနော်။ကိုယ့်ကိုအခွင့်အရေးမရတာလည်းပဲကံတစ်ခုပေါ့။ဟုတ်ပေါ့လား။အော်ကြိုးစားနာကြနော်။ဘယ်လိုကြရလဲ။တရားနာနာပေးမှအမြင်မရမှာ။ဟုတ်ပေါ့လား။နားနေတယ်နော်။နားပေါက်တယ်နော်။ဒါမင်းအချိန်တမမထားတင်ဘူးလား။မတော်ဖះရှင်ရဟုလာဆုံးမတဲ့အခါကျတော့လေမင်းမောဆိုတာဖခင်မင်းကြီးကမှတ်စရာကောင်းမြတ်တယ်နော်လူရောရဒီပြပောက်ရ78နှစ်တော့ကြာတော့တဲ့ရဟုလာလည်းတားလှလာပြီနော်တော်တော်ယဟန်တော်တပံဖြစ်နေပြီနော်ယဟန်တော့မတားသေးဘူးတော်တော်ဖះရဲ့အဆုံးမတဲ့အများယူထားတာဘာတိတော်လဲဆိုရင်တဲလေးလေးနဲ့ဆုံးပြီးတော့နေ့စဉ်နေ့စဉ်နဲ့မိဘဆရာသမားဖះအစတော်ကောင်းများဆုံးမတဲ့စကားတွေတဲ့တဲလုံးနဲ့အမြနေ့စဉ်နေ့စဉ်ရရင်ကောင်းမှာအဲ့လောက်ထိသူကလုံးတင်တဲ့ပုဂ္ဂိုလ်နော်ဒါတောင်မှအစုံတတ္တိယကမ္မဂုဏ်အားပါမနေဘူးလားပါတော့ဟာဆက်ရှင်နေအရွယ်တော့လှတာပေါ့သိကျူတာနော်အဲ့ဒီနေ့ဘုရားရှင်ကရှိရသွားသူကငကလိုက်ဆုံးခံမှုထွက်တာအဲ့မှာရင်းနေတဲ့ခုနေမြန်တဲ့ငါရဲ့ခင်မဲတော့ဆက်ကြံမင်းသားဖြစ်ရင်ငါလည်းဆက်ကြံမင်းသားလေးဖြစ်မှာလို့ဒီရှင်မနာဖြစ်မှာပေါ့နော်
โอ้ดีแล้วสิพระองค์เสด็จแต่จิตตุลบบอกนะพะยะเสกุเนี่ยပြောတာเนาะอ่าพะยะอนอกกันนี่มีแต่คันบ้องนี่เสร็จเลยเนี่ยสึกปုံพอတော့ราวตุกตุเลยเป็นคันบ้องนี่เสร็จปုံพอแล้วคันจ้ะเนาะเสกุยิ่งเนี่ยอะเชิงหุ่นเนี่ยก็ถั่วไม่ได้หูล่ะพะยะอ่ะเสกจะอกုံติน่าอยู่พะยะอะเชิงไม่ซ้ําหูเนาะเฉ็ดชิ้นสิมากระโดดเล่นไล่တယ်เด้แต่ละตะคูอ่ะคุรุคุรเนี่ยยองซ้วยไม่ได้หรอกเว้ยหล่มไม่ได้หรอกเนาะพะยะซ้อมมาไปแก่เลยเนาะกามวิเตโหเสกูเสกูกุตัญญาพะยะซ้อมมาไปเสร็จจ้ะแล้วเสร็จล้นอาจิแล้วพะยะเนาะเสร็จมาแล้วเย่တော့อูยินใจยินแก่เลยเนาะติปิยินทายပြီးတော့ตุกุตุซ้อมมาบ่เนาะနောက်ซ้อมไปมาถั่วละเนี่ยชินไตพุทธะอาชิญญะจีอ่ะจองเนี่ยมาตันชี้แล้วอารมณ์ปี้มาถั่วละแล้วตุตินี่ก็ตั้วตุยเลยยาวล่ะชินไตพุทธะหมดไปแล้วอูဒီလေအကြောင်းတည်တယ်နဲ့ဟိုထိုက်ပြီးကမ္မထံပေးခဲ့တယ်အဲ့ဒီရအောင်လားဆွမ်းမစားဘူးဘာပေါ့လားတစ်ချက်ကလေးစိတ်လေးမှားတာတော့တအားဆုံးမှာပြလိုက်တာကိုယ်ရအဲ့လိုသာဆုံးမှာဆိုရင်ဆွမ်းမစားတဲ့ရနေတေးမှာပဲခဏခဏဖြစ်ပါတော့နေတိုင်းဖြစ်တော့ဆွမ်းမစားတာတေးလိုက်လို့တော့ပေါ့ကြီးမိတယ်နော်မဆုံးမတဲ့အကြောင်းကပြောတော့မှတ်ပါအောင်နော်မင်းတို့ဆိုရရေးထားတယ်အမှန်တမိုးကြီးမှရယရဏအပြည့်ပါတဲ့တစ်သားလေးတဲ့လေးကြီးနော်ယရဏတွေကပါလဲအပြည့်နော်တမိုးဖြတ်မရတာပါတဲ့လေးကြီးတဲ့ပြင်းလေးတစ်ချက်အဲ့လိုရေလေးစိတ်ဝင်တာမြင်လို့ရှိရင်တဲ့ဖာမာလားဖာမာဖြည်းဖာမာလားမြန်မြန်ဖာမာလားဟုတ်ရဲ့လားဒါဖြစ်လို့ရောမြန်မာဆိုတော့ဟုတ်တာအမ်တော့အဲ့ဒါနော်အဲ့ကြတော့လဲနော်အဲ့တိုင်းမှာပဲအဲ့တိုင်းမှာပဲနော်ဒီထဲမှာအသွေးသားတွေမှာလူဖြစ်တယ်ဆိုတာမှတ်တာမညာပုံညာရလိုက်တဲ့အရေးသွေးအပြစ်ပါတယ်ယရဏလေးလိုပဲတဲ့တော့ပေါ့လားအဲ့ထဲမှာကမျိုးလေးဖွင့်လိုက်ပြီးတော့ရုပ်ရှင်ပွင့်လိုက်တခြင်းလေးနားထောင်နေတယ်ဆိုရင်အဲ့ကြောင်းလေးကရေဝင်တာပဲလေအဲ့ဒါကိုဖာမာလားဖာမာပါဗျာနည်းနည်းလားမြန်မြန်လားမြန်မြန်ပါဗျာမယုံဘူးမယုံဘူးနားမှာနားမှာပဲဗျာလောက်တဲ့ကြည့်လိုက်ပါဦးမယ်တခွေလောက်တခွေလောက်နောက်ဆုံးနှစ်ခွေလောက်ဆိုရင်မပြီးနိုင်တော့ဘူးเนาะအဲနှေးတယ်အရင်နှေးနေတယ်เนาะမြုပ်တော့မယ်တိတ်ချင်မိကောင်းတော့ပါလားအဲအသေးဥသာရင်တွေ့ပါမလားမတွေ့ပါဘူးခင်ဗျာအမြင်ကြိုးစားပါနဲ့လားဈေးမစစ်နဲ့เนาะဘုန်းရဲ့အဲ့လောက်ကလေးတချာမရသေးမလုံးနဲ့เนาะဘုန်းဟောတာပေါ့ဖခင်ကလမ်းပြတာဘုန်းကတားတာမဟုတ်ပါဘူးတော့လမ်းပြတာဟုတ်ပါလားဘောဒီခွင့်မတောင်းတဲ့ဘုရားအမိန်ပေးတာမဟုတ်တော့လမ်းပြတာเนาะဟုတ်ပါဘူးလားအရှင်လေးတော့နားထောင်ပြရကြုံခြံမရကြုံမလုံးနဲ့เนาะတော့ရင်ကဲဘယ်သူအချိန်ကုန်သားမှာလဲမြုပ်တော့ဘယ်သူမြုပ်မှာတော့ဟုတ်ပါဘူးလားအဲ့တော့ဘုန်းကတောင်းဆိုတာမဟုတ်ဘူးเนาะလမ်းပြတာဗာလဲလမ်းပြတာဒီလမ်းအဲ့လိုဖြစ်နေမယ်ဒါဖြစ်နေမယ်လမ်းပြတာမဟုတ်လို့သင်္ကြန်ကတော့အချိန်ဆွဲထားရင်ဘယ်သူရှုံးတော့ဘုရားအပြစ်တင်လည်းမပါဘူးเนาะမင်းပြတာပါလားတောင်းဆိုတာပါလားလမ်းပြတာဟုတ်ပါလားဒီလားဒီလိုဖြစ်တော့မယ်ဒီလိုဖြစ်နေမယ်လို့မြင်အောင်ပြတာမမြင်တာအဝိဇ္ဇာလေမြင်အောင်ပြတာအဝိဇ္ဇာညာပြီးပြီးပြီးကိုယ့်ကိုချစ်လို့ရှိရင်မကောင်းတဲ့အလုပ်ကိုရှောင်ရမလားဆောင်ရမလားဆောင်ပါပါဘုရားတေးကြပြီလားတေးကြပါပါဘုရားပြောတော့အကုန်တဲ့ကုန်ပြီနော်ယူစားနော်ဒါမြင်အချိန်နဲ့အရေးမကြီးဘူးလားစေဘုပုံလေးကနှလုံးသွင်းလိုက်တန်တဲ့ပြင်နဲ့အကုန်စိတ်ဝင်သွားတာ哦နားလည်မလားတယောက်တည်းတွေးလဲပဲတတိတည်းဝင်မသွားဘူးလားမှန်ပါတယ်ပြီးသွားတာနော်တမိုးကြီးမတဲ့ယန္တရာလေးကကာမဝိတ္တတစ်ချက်ကလေးဝင်တောင်မှအများကြီးရှုံးသွားပြီနားလည်မလားနှစ်ကြာတော့လို့ရှိရင်ဒီပြင်နဲ့တတိညံ့မသွားဘူးလားမှန်ပါတယ်လူကမှအစုံကြိုက်တဲ့တက်ကအစုံဟလည်းစီပူဆိုးမှာပေါ့ဒါအစုံတော့လုံးဝပြိတ်လိုက်ပါအလုံးလောက်ပါလေပြေးလိုက်ပါနားလည်မလားအဆန်လောက်မသွားသေးဘူးလားမသွားသေးဘူးသွားပေါက်တယ်နော်ဒါမင်းကိုနေ့စဉ်တွေးကြံပြောဆိုတာတွေကတကယ်တကယ်ကြီးလိုက်တော့တော်တော်ဆိုးမနေဘူးလားဆိုးပါဘူးခင်ဗျာဆိုးမှန်းသိပြီလားသိပါတယ်ခင်ဗျာယုံတော့ယုံရတော့မှာပါပဲသိပြီနော်ဆိုးမှန်းသိကိုကိုတကယ်ချစ်တဲ့ပုဂ္ဂိုလ်ဟာကောင်းတဲ့ပဲမလှည့်သေးဘူးလားတော်တော်လှည့်တဲ့ခံမှာလေဖရာတိုင်းဆုံးမတဲ့စကားအီးဆုံးစကားရှိတယ်ခန္ဒီပရမံသဘောတိတ္ထခါတရားစဟောတာနားလည်မလား
ဲ့တော့အဆုံးနဲ့အကောင်နဲ့တတိအညံ့ဝင်တဲ့ပုဂ္ဂိုလ်ကအကောင်ကိုလှည့်မယ်ဆိုရင်တဲ့ပထမတော့ပူမယ်တဲ့သဘောလားစဉ်းစားနော်တတော်အကုယောဂီတွေအချိန်ကြီးကောင်းတယ်နော်အဲ့လိုအစိမ့်မနေဒီဘုရားဟောတရားတွေကိုအခုတဏှာကြီးကျော်သွားပြီနာလာပြင်းလားအဲ့တော့ချင်းနေမြကြီးကောင်းတော့မနာကျင်ဘူးဆိုရင်ချင်းနေမကောင်းဘူးနော်နိုင်ရင်နိုင်တယ်အော်ဟုတ်ပါလားဟုတ်ပါလားသဘောပိတိဖြစ်တယ်ဆိုရင်လည်းလမ်းလမ်းတက်လာပြီဟဲ့လေမနာအဲ့ဒါမလို့ဘုန်းကြီးရှိမလို့နော်တဲတာနော်ပြတယောက်သေးကြက်မှဆိုရင်နည်းနည်းဝိရလေးလှုပ်ရှင်လှုပ်အောင်ပါဟုတ်ပါလားနည်းပြင်းရင်ပြောင်းပါနော်ဟုတ်ပါလားဒါမိတ်ဆွေကအရေးမကြီးဘူးလားကြီးကြီးတယ်ဒါဘုရားကိုအနန္တမထေရရှောက်ဖူးတယ်ဒီစေကဟာတဲ့အရဟတဖို့မှာတဝက်တော့တော့အရေးကြီးတယ်ထင်ပါတယ်ဘုရားဆိုတော့ဒီလိုမဆိုးနဲ့အနန္တာတဲ့အရဟတဖို့ပေါ့အစအဆုံးဒီမိစွေကအရေးကြီးတယ်တဲ့ဟုတ်လမ်းမှန်ကိုဆွဲဆောင်ပေးတဲ့မိစွေကအရေးမကြီးဘူးလားကြီးတယ်မိစွေကောင်းတဲ့ပေါင်းရမှာလေဘုန်းကြီးကတော့မပြတ်မနမပြောနိုင်ဘူးတိုးတော့ဒီခေတ်ကအမှန်တန်ကံကောင်းတယ်ဟောလားမပြတ်မနပြောနေချင်းတိတ်ဝေတာယူသွားရတော့ဖွင့်တာဖွင့်တာအမနာတန်းဖွင့်ပြီးတော့ဘုန်းကြီးဟောခိုင်းပြီးတော့ဘောပါလားဒီကအမနာကောင်းတာနော်ဟဲ့တယ်နော်အဲ့ဒါဆိုရင်ကိုယ့်တဲ့အဖော်ကောင်းမယ်မိစေကောင်ရှိမနေဘူးလားဒါမိုးဆော်ရီကပြောဘူးတယ်နော်တိဝေတွေပေါ်တော့အိုးတဲ့သုံးတိုင်နေမှန်ပေါက်ပဲမသုံးတိုင်တော့ငရဲပဲတဲ့ခဏလေးတိဝေတွေမှာတွင်းထားတာကခုလိုတရားမျိုးတွင်းအကြီးကြီးနားလို့မရဘူးလားတက်နေမကြိမ်ဘူးလားဘုရားဝရိယတူတူလာရင်ကိစ္စမပြီးနိုင်ဘူးလားပြီးနိုင်ပါဘူးဟုတ်ပါဘူးအဲ့ဒီဝေဒမှာတချင်းနဲ့အပြည့်ထည့်ထားလိုက်မယ်ကဲမနာလားနားထောင်ပြီးအိတ်မယ်ဆိုရယ်အဲ့ပုဂ္ဂိုလ်မသွေးနဲ့အဆုံးမသွားဘူးလားသွားပါဘူးတော်တော်ဆိုးမနေဘူးလားသွားပါဘူးအမေကတိတ်ဝေထဲမှာကုခွေထဲမှာတချင်းထဲမှာလားတရားထဲမှာလားတရားထဲမှာပါဗျာစိတ်တမယုံကြည်ပါဘူးမယုံတော့ယုံလိုက်ပါမယ်နော်အဲ့တချင်းမှန်နော်တရားနာလာပြင်းနေတပုတ်တွေနားလဲပါအောင်မယ်ဆိုတော့တချင်းလေးနားလဲပါဆိုကောင်းပါမလားကောင်းပါဘူးဟိုကတစ်ချက်စားလိုက်ရင်အများကြီးသွားမှာလေဒါဘာနဲ့လဲဆိုရင်ဒီခေတ်တော့ယောဂါလို့ပဲเนาะတပောင်းညာသာဝတ္တရိစအစီရင်စားတော့သူယောဒီကကျင်းပြီးတော့ကဲအရှင်ရအားလိုက်ပြီးလိုက်ပြီးတော့အမောဖောက်လာတယ်အမောဖောက်တော့မှဆရာဝန်စဉ်းစားတော့သူယောပိတ်နေပြီသူယောကျင်းနေပြီခမဝတ္တရှောင်တော့လို့ပြောတယ်ဝတ္တလည်းတအားကြိုက်နေတယ်ဆောင်မမေးဆိုကြောက်တော့တော့မောတော့တော့ရှောင်လိုက်တယ်ပေါ့နော်ကဲလင်ငါရတက်တာဆိုတဲ့ခါဝတ်တက်ဖက်လောက်စားလိုက်မယ်ပြန်မကြဘူးလားဟိုတော့ကတပိတ္တတပိတ္တစားတာဘာမှဖြစ်ဘူးလေနောက်ဆုံးချိန်တဖက်လေးစားရင်တော့မောဖောက်သွားတာသဘောလားအဲ့တိုင်းပဲမှတ်ထားပါနော်တချင်းတပုတ်လေးနားထောင်လိုက်တာနောက်ဆုံးအချိန်လေးဆိုရင်အဲ့တပုတ်ကအပယ်ကြမှာပူဆိုးသွားနိုင်လားသဘောလားအဲ့တော့အရှင်ကအားပြည့်လိုက်ပြီဆိုရင်ရှေ့မတိုးနေတော့နော်နားလည်မလားကြိုက်ကြိုက်မကြိုက်ကြိုက်ကောင်းတယ်လောပေးလို့ရမှာဟုတ်ပါလားအရှင်မှတ်နော်တောင်းဆရာမကြီးကတိခန္ဓာစခိုင်းတော်မူဖခင်နော်တိခန္ဓာစခြားကြမဟုတ်ဘူးရင်ထဲမှာမကြိုက်တော့အေးမလားပူမလားပူပါဘူးအကြောရမလားတင်းမလားမီးမလဲဖြစ်မနေဘူးလားဟုတ်တယ်သွားနေကြကညရှင်းနိုင်ကုန်တယ်လို့ဆိုရင်တီဗီရှေ့သွားနေကြရှင်နာထောင်ကြီးကအတင်းစွခန္ဓာကိုယ်ကိုမကြိုက်ကြည့်ရင်တဲလာနော်ဖះကမှထိုင်ထားလိုက်ထိုင်လို့ရှိရင်အေးလေးလေးဖြစ်မနေဘူးလားဖြစ်မှာဖြစ်မှာတည်ကြတယ်နော်အဲ့ဒါကိုတီးခံရမှာတဲ့ဟုတ်ပါလားတီးခံပြီးတော့ပေးတာရွတ်ဖန်နေနားလည်မလားဒီပြီပိတိတိပေးတာရွတ်ဖန်နေဟုတ်ပါလားစာဖတ်လိုက်ပြီးစိတ်လည်းရွတ်နေအချိန်ကားလည်းသူကြော်မသွားဘူးလားကျောင်းရင်ကသွေးတက်တည်ပြောင်းမလာဘူးလားတရအောင်သွားပြီနော်အဲ့လိုနဲ့ပေးရင်ပေးတော့ပျော်သွားလိမ့်မယ်ဟုတ်ပါလားပျော်လို့ဖះကမ်းမှနေရတာပြောဖះမရှိခွင့်အိတ်မရတော့ဆိုရင်အိတ်ပူကိုချမ်းသာပြီဟုတ်ပါလားဟုတ်ပါလားဒါကိုလည်းကြည့်ပြီးမှတော့အခုအားကောင်းသွားပြီလေနှက်လို့ဖြစ်သွားပြီဆိုရင်နှက်လို့မချမ်းသာဘူးလားနှက်နေမယ်နော်အဲ့လိုပြင်ရမှာနော်ဒါမြင်အစွမ်းဆန်တဲ့ခါမှာတိခန္ဓာစားတာပြန်စားမှာလေပြန်စားပါလုပ်ကြည့်ပါနော်လုပ်ကြည့်ပါနော်တကယ်လို့မှတကယ်သိမှာနော်မှတ်ဖြင့်ကဲဘလုံးမကြည့်နေကြအချိန်စဉ်းစားနော်အဲ့မှာတကားပြီတယောက်တည်းပြေးထိုင်နေကြည့်လိုက်တော်တော်ခံခက်လိမ့်မယ်
ทำไปนะเสียมันเนาะตัวนี้จะฉิงเนาะนี่ในทางสูงฉิงอัจฉิมาตะเป็ดเนี่ยตั้วเย็นนี่มะนะไอ้ฉิมาตะคาเป็ดไปไถจิได้รอคาขะเลยมั้ยทำไปนะไอ้มาติคันนะนั่นแหละเนาะทำไปนะอย่ามาละนั่นแหละเฉยไอ้น้องตั้วไม่กิษามาเลยไปที่ได้มั้ยเนาะตั้วแม่เนี่ยนี่จะมาละไอ้มาเดี๋ยวๆคั่วไปแล้วตะคาเป็ดไปนี่จิละ องค์ตะตรอคาขะเลยมั้ยไอ้มาติขันอ่ะเนาะติขันพี่แล้วมาไอ้มาเตี้ยน่ะติขันพี่แล้วมาเตียเอาผิดอ่ะเด้ถ้ามรู้ซันรู้สิติขันน่ะซะพระอาจารย์มาแล้วติขันน่ะซะทําบ่ล่ะตะคาอภอเนี่ยนี่จะแกอภอไม่ช่วยเตียวแท้นี่จิได้ป่ะล่ะไปมะล่ะลูกทุกจีเนาะพอตะเทศมาอติวนะเป็นส่วนสิทธิ์เลยที่เฉยเนี่ยมานี่นี่จ้ะ ดิตัดดิเนี่ยเปลี่ยนพอเราพอได้เฉยมาดิอ่ะจั่วพี่แล้วสึกก็อายุซวยนี่พี่เนาะที่มันเตี่ยวแท้นี่จริงๆแต่คาจังมาไอ้มาตรอติขาแก่ละด้วยอ่ะเลยนั่นแหละมะล่ะอํานาจก็เตี่ยวแท้นี่เนี่ยอยู่ซาอ่ะมาเตี่ยวแท้บาเลยเตี่ยวแท้เปลี่ยวเราอยู่ซามาเนาะไม่ผิดน่ะอภอเนี่ยผิดมันนี่หูล่ะผิดมันนี่เนาะ เอออภอก็เลยไปแกอภอก็ด้วยแกซะอากูก็ไม่อภอล่ะเลยซะนั้นดิแต่แพ้อภอเนี่ยองค์นาติไม่ศีลล่ะศีลครับกว่าองค์นาติไม่ศีลล่ะศีลครับองค์นาติเพิ่นแม่กุโลญูองค์นาติเพิ่นแม่กุโลแกอากูเลยสรุปว่าซะนั้นดิอภอก็อ๋อล่ะอ๋อครับตัวอะยินดีเด้กูบัวแม่บัวติเด้ตุตระก็ใส่ไม่ชะบัวแม่ทําบ่ล่ะไอ้ปู่เลยสิกุตุระอากุตุระอัจฉะตมนะอัตตมนะ ว่าอภอว่าอีอภอก็บ่ของทําบ่ล่ะเตี่ยวแท้เตียอภอเนี่ยเปียวนี่ถ้าอยู่ซายามาทําบ่ล่ะเตี่ยวแท้กูเตียอภอเนี่ยบาเลยยอมนี่ถ้าอยู่ซามาถ้ามาซวาพี่มาบ่นั่นแหละจ้ะนะสกาเปาะบ่เลยชาพี่เปาะๆเนี่ยอะดิซะป้ออ๋อไปล่ะเนาะบ่ยอมเตี่ยวแท้ไอ้เปาะแม่เฉยมาเตี่ยวแท้นี่จีละตลอดแค่ล่ะเลยแม้ทําบ่ล่ะ ต้องจิมาติมาเนาะนั่นแหละจ้ะนะเออสัจจิมีสิพระอาจารย์มาติขันธ์อาสาพระอาจารย์มาแล้วติขันธ์อาสาทางพระคันนิปรมัตถ์ตบอดิสิกาติมะขันธ์ลูกอภอตั้วไปแล้วชาไปแท้ไปสกาเปียวเองไอ้มะก้องน่ะตะเตียปูมะตั้วมาเว้ยทําบ่ล่ะเออเตียอภอด้วยเตียวแท้นี่ไปแล้วเฉิงไปอ่ะมาเนาะทําบ่ล่ะนั่นแหละบาเลยเนาะเออสร้างจิบา พี่ๆเนี่ยพี่ๆขวาตัวเนาะนั่นแหละมะล่ะเตียวแท้นี่เนี่ยพี่ๆขวาตัวมานั่นแหละมะล่ะวันนี้เมียกวยไข่หน้าหมดปูเนาะมะล่ะสรุปแล้วอำมองของพวกเผ่ติจินาอเล่งยกติจินาพระอุปกตัตวะขวาไข่หน้าหุล่ะหอบบ่ดีอ่ะกิเลสตาของตัดไข่หน้าဖြစ်တယ်นั่นแหละเนาะเตียวแท้เนี่ยนี่ได้ตัวอภอก็ไข่มีสุอย่างแกพระอาชีอ่ะอยู่ได้วันเตียไม่หอบล่ะ เอาไปแล้วตลอดอายไม่แก่หูล่ะไม่แม่เนาะนอนเนี่ยปกว่านอนเนี่ยปกก็แก่ด้วยล่ะครับแก่ยังบ่าတော့มาแล้วนอนเนี่ยหลุดออกหลุดออกมาอบอยมาเปลี่ยนแก่ด้วยมาบ่แท้จริงกูก็แลกิริตาอภิเนี่ยแต่ฝักกิริตาอภิเนี่ยส่วนเดียวก็แก่ได้มามะล่ะแก่ได้ครับเข้าบ่ได้เนาะแล้วกูต้องเอาอย่างบยงเต็มล่ะ ว่ามาทําไมแกกูก็ห่มละไปเทนน่ะตะแกสิไล่ตัวอะหมายดูมันเลยกูล่ะรู้มั้ยครับเตียไปล่ะรู้มั้ยครับนั่นแหละเนาะดาวมรุกูญ่ญญ่แม่นติดูญ่ปัญญาชื่อตัวคนไหนนี่แหละอเมญมันลาไปเนาะอลินยาลาไปเนาะกูซวยซวยมันติดูซวยปัญญาชื่อโอเคล่ะญ่แกเนี่ยต่อได้ทีญ่แม้ญ่มันมีซวยแกเนี่ยก้าวได้ที พระอาจารย์แกกูอภิเษกนะสุราล่ะเอาหูเนาะล้างปลาล่ะเว้ยถ้าลุกติเนี่ยล้างถ้าดิโลผิดเลยมั้ยโหลพระอาจารย์ล้างปลาล่ะเนาะแกสนะจีอามักกันต้องสุจะพระอาจารย์ไปต้องน่ะล่ะไม่ต้องเนาะวงงานกฤษพระอาจารย์ต้องล่ะต้องมาหูอมีเบิดาปาล่ะสุราจิ้งน่ะปาล่ะดีล้างดีใจสุดิโลผิดเลยมั้ยล้างอยู่น่ะล้างปลาล่ะเนาะเอาป่ะล่ะ ทำไมไอ้ลั่นปลาเราตบเป่าได้สิก้าวเนี่ยน่ะไม่ไล่ติดหูล่ะไม่ได้ครับโกลงมาโกลงมาเนาะกั้นน่ะฉิ่งเน้นนี่พี่เนาะ
အဲ့တော့ဖုန်းပြိုင်တာအချိန်ပေးမမားစင်းနဲ့အချိန်ပေးပါလေအချိန်တမမထားသင်ဘူးလားဟာပါရမယ်နော်အကျိုးသားကြနော်ကဲတမင်းအရာထိုင်ပြီးတော့မှအမူအရာပြည့်နဲ့ကိုယ်ကိုသွားကြမယ်နော်လက်တွေလှုပ်အောင်နော်မုထာပါအတက်တခါရှုတခါထုတ်စဉ်မြတ်တော်တခါကာလတွေပါမသွားဘူးလားဟိုတခါရှုစဲလေးမှာလုံးဝအမြင်မှကြားမကိုပဲနေတဲ့အတက်တက်အတက်တက်ပေါ်တဲ့ခန္ဓာဖွာဖွာနေတဲ့ရဲနေတဲ့တန်ဦးကမှရေသားကြောက်ပြီးတကယ်အတက်အတက်ဖွာစီတည်တာဟုတ်ညာနေတက်လိုက်တယ်ဆိုရင်မဲအဲ့တော့ကလေးပေါင်းတသိန်းကျော်တဲ့ကြီးဟောင်းလေးကြီးတယ်ရွတ်တယ်လည်းမလာဘူးနော်စွားရည်ပြည့်လာတယ်လို့ဝန်တာမှာဗုဒ္ဓတဲ့ဂိင်းနေလို့ဝန်တာရမှာရှင်စေအမှုရာလေးကလာလေးနိုင်အမှန်တန်မိုးကြီးတဲ့ကလာဖြစ်သွားပါပြီထုတ်စေကလာငိမ့်စေကလာမှာညာဦးစေတဲ့နာနာထောင်ပြီးအမှန်ဆုံးပြတ်တော့အနော်ဒီခမဲကောင်းလက်ကြီးကိုလို့လုံးဝပြောတဲ့အတန်မပါငါပါငါပါပြောတဲ့အတန်မပါပါဘူးဒိစိလို့တန်လျက်ကဲတော့အတိအတိအတဲတဲဖားတဲ့တဲ့အဆုံးတတ်ဖြစ်ရဘွားရဲ့တေးရင်ကိုအမှန်တိုင်းနှလုံးသွင်းတဲ့တတ္တိဂိမ့်မီတိုက်တူများစွာပြောင်းလဲသွားပါပြီသိပြီဘုလိုပြောင်းလဲသွားပါရဲ့တမုအမဏကြီးနေပါလေရှင်စေကာလမှာများစွာသောရုပ်အလတ်ဒီအတ္တတေတတ္တိတွေပြောင်းလဲနေပါလေထုံစေကာလမှာများစွာပြောင်းလဲနေပါလေပုဒ္ဒတ္တကိန်းနဲ့ခေါ်တယ်တမုကြီးနေပါလေအလုံးပြန်နံပြီးတော့အတဲ့တဲ့အတဲ့တဲ့တမုကြီးမှာတဲ့ဗုဒ္ဓတတ်တွေဝင်နေပါပြီပြောင်းလဲနေပါတယ်တမုထားကြပါအမှန်တန်အားရှိတဲ့အစားစားစားတဲ့ကတည်းကနော်အတဲ့တကားရှူတကားထုတ်တိုင်းမှာကြီးမားတဲ့မဟာကုသိုလ်ကြီးတွေဖြစ်လို့စွာရအမှန်တန်ကြီးမားတဲ့စွာတွေပြောင်းလဲပြောင်းလဲနေတယ်လို့တမုထားကြပါเฉยๆมันสึกาแล้วมาปาก้าวทาแล้วไม่ရှိตะเยินเนี่ยอะติติพอยะพ้าเลยနှလုံးသွင်းน่ะเนี่ยอุมุฏิฐะพุทธะฐะธรรมฏะฐะอันนั้นไม่ရှိแต่ฐะตันตระสอดถั่วแต่ฐะวะตุมะถั่วแต่ฐะดิมหากุฏโตยอํานาจจี้เจเลยพุทธะฐะยะนี่เลยเปียงแล้วเนี่ยโลวันตาบาတခါရှုထုတ်ပြီးတိုင်းရှုထုတ်ပြီးတိုင်းဒုက္ခလုံးစိတ်ပြန်ပြီးတတ္တိတွေပြောင်းပြောင်းနေပါတယ်။တုံးတွေကလည်းအမှန်တန်ကြီးမားတဲ့မေခင်ရှိပါအရိယာရှိပါအင်္ဂါရှိပါဆိုအရိယာမဲ့ခြင်းတဲ့လမ်းမှန်ဖြစ်နေပါတယ်။ဉာဏ်တတ္တိမေတ္တာတ္တိအလျာတတ္တိတွေတိုးတဲ့တိုးတိုးတဲ့တိုးတိုးလင်းတဲ့လင်းလင်းနေပါတယ်။ဒုက္ခလုံးပြန့်နှံ့သွားတာနော်အတဲ့တဲ့အစားတို့ပြတ်နေနေတာတမုကြီးလာပါလေရှင်စေထုတ်စင်းနေတယ်မဆင်ဆက်မပြတ်နော်ရဲနေတဲ့အောင်ကမှရေတန်းကြပြီတကယ်သူတော့နေတဲ့တဲ့ပြင်နဲ့ဒီလိုအနမ်းလက်ပြားကြီးပြန်ပြန်တိုက်တကူအကုန်လုံးပြောင်းလဲလို့အတွေ့အကြုံတွေအချိုးကျအတ္တိပြောင်းနေပါတယ်။ရင်းမာတဲ့တန်ဖိုးပါပဲ။တမဖြတ်လို့မရပါဘူး။ထောင်ဖျားရှင်ကိုရတဲ့တစ္ဆာပြုရတာပါလေ။ယံဗုဒ္ဓတိထောအေဝနိုင်သူစေတမာရိမန္တိကညမဟုတမာရိနာတိနာတမနာဝဇတိဣရမိတံမြေရဏပဏိတံဧဒိနတိစေနတုဝတိဟောတုတဲ့အခြင်းသောတပတ္တိမေဖို့
အဂရမိမေဘုအနာမိမေဘုအာရမအာရတဘုနဲ့ရှင်နဲ့တမာရီတရားဒီစဉ်းစားမှုတွေရှိပါတယ်တဲ့သူတမာရီတရားနဲ့တူမြတဲ့နှလုံးစင်မှာအေးချမ်းစေတဲ့လောကီဥစ္စာယတနာမရှိနိုင်ဘူးတဲ့မရှိနိုင်ဘူးတဲ့မနရှင်ပြတို့လုံးစိတ်ပြအေးချမ်းပါလေဣတိယရောမြတ်မြတ်သောယရဏအစ်စ်ပါပဲတဲ့ဣတိသသနာကြောင့်တတ္တဝအာလုံးချမ်းသာပါစေဘိညာကင်းမဲ့ဘောဓိတမယာပျောက်ကွယ်ပါစေလို့တစ္ဆာပြုတာဘုရားရဲ့သံဃာတော်တစ္ဆာရှိပါတယ်တစ္ဆာပြုခဲ့ပါတယ်အမြတ်ဆုံးတဲ့ယရဏအစ်စ်ပါပဲလူစေကာလ၌ပင်များစွာသောရုပ်စိတ်အားလုံးဟာအတ္တတိုက်တခုကြီးပြောင်းလဲသွားပါတယ်တမှုကြည့်လိုက်ပါတယ်ဒိဋ္ဌိနေပါတယ်စိတ်သုံးနေပါတယ်တတ္တဝအထယ်လုံးဟာမရှိသက္ကမရှိအလျာကဲ့သို့ဘဝရဲ့အဆုံးနဲ့ပြည့်စုံခြင်းရှင်ရှင်ဆုံးဖြတ်ချက်ချရတဲ့အမြင်အလင်းဒီအလုံးတဏ္ဍာမှာစိတ်ပြန်ပြီးတော့ပြောင်းလဲသွားပါတယ်မြင့်တဲ့တတ္တိဒီစိတ်ပြန်နေပါတယ်တခြားရှင်များမြင့်ပြန်နှံ့ပြီးတော့တည်ပါတယ်အနိမိတ္တဇာဘာဝေယိဆိုဘုရားဆုံးမတဲ့စကားရှိပါတယ်အထေကောတတ္တဝါအဖြစ်နဲ့နမိတ်ပုံနေမပါတဲ့ဓမ္မသဘောတက်တဲ့ဥဒ္ဒံမဲ့အတ္တအထေမရှိတဏှာကဲ့သို့ဒီနဲ့အဆုံးတတ်တာဘောရအဆုံးဉာဏ်နဲ့မြင်ပြီးဆုံးပြည့်ချတဲ့တတ္တိများကိုပါတယ်အမတတ္တလည်းခေါ်ပါတယ်နိဗ္ဗာန်တည်းလည်းခေါ်ပါတယ်ဘုဒ္ဓရာလည်းခေါ်ပါတယ်ထိုက်တခွေကြည်လင်ပြီးတော့အာကြည့်နေပါတယ်ပထမဇန်ဆွမ်းအားခေါ်တဲ့အေးဒါလည်းပြန့်နှံ့နေပါပြီအဲဒါမြပြကြားလေးလေးအချင်းကြားရပင်နိုင်လေးလေးဆွာတုတ်တယ်လားလေးလေးရောင်လေကြီးကြည့်တယ်လဲမလားဤမတဲ့ဆွာကြီးရောင်လေနေတာကိုတတ်မှုထားကြပါဒီကဲ့သို့ဘုရားရှင်ဆုံးမတဲ့ထိုင်ပွားများအထုံးလေးရရဟောင်းကြီးကြည့်တယ်မလားကိဗိတာတတ္တိများခံတယ်ခံလို့သောကကင်းစင်သားကစိတ်အမြင်ရှင်းလို့ဝိဇ္ဇာတကုံတဏ္ဍာကုံတစ်ဖြင့်ဇာတိမလားခန္ဓာဇတိငြိမ့်နိုင်ကြပါစေ
อีลากุฏาเตยะภูอาสิโยโตนิโมปฏิบัติภิพุทธังมัสสาพะยาหุธัมมังเตยะโหมัคคุสังฆาสังฆาโหมัคคุปุริสิปุโรหะสิมะยาอะญะโหจาโรเนี่ยชื่อ